မောပရိသတ်ကြီးမင်္ဂလာညချင်လေးပါခင်ဗျာကျွန်တော်တို့ရဲ့မော channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရလောကဇာတ်လမ်းကတော့စာရေးသူလင်းလင်းအောင်ရဲ့ပင်လယ်ပြောဆုံးဆိုတဲ့ပရလောကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။မာယာများတယ်လို့သမုတ်ထားတဲ့ပင်လယ်အဆုံးမရှိဘူးလို့ပြောကြတဲ့ပင်လယ်အဲ့လိုအမိတက်ခံရတဲ့ပင်လယ်ပင်ကြီးဘလိုပဲဖြစ်စေအဲ့ဒီပင်လယ်ပင်ကြီးထဲမှာဝမ်းရည်အတွက်ရုန်းကန်လှုပ်ရှားသူတွေရှိတယ်။ပင်လယ်ပင်ကြီးထဲမှာရွက်တလူနဲ့ရေစီးကိုဆက်တက်လာတဲ့ငါးဘက်လှည့်ကြီးတစ်စင်းအဲ့ဒီငါးဘက်လှည့်ကြီးပေါ်မှာငါးဘက်လူသားတွေအယောက်30ခန်းပါပြီးတော့လေဦးစီးကလွယ်ပြီးအားလုံးကလူငယ်တွေကြီးပဲအသက်20ကနေ30တွင်းသာရှိကြတယ်။တက်ကြွဖြစ်လက်တဲ့လူငယ်တွေပြပြဘဲအရာကိုမစိုးရင်ဆိုင်ရတဲ့သူတွေဖြစ်တယ်။အဲ့ဒီထဲမှာလှတဲ့ကအားလုံးထပ်ပေါ်ပြီးတော့ထူးခြားတယ်လို့ဆိုရမယ်။သူရဲ့ရက်ကလေဝံပါတဲ့လူတွေအားလုံးထက်ခေါင်းတလုံးပုံမြင့်တွေကတုတ်ခိုင်တက်မာပြီးတော့အချိုးစစ်ကြတဲ့ခန္ဓာကိုယ်ကိုပိုင်ဆိုင်ထားတယ်။သူ့ရဲ့မျက်ဝန်းဆုံးကဆိုးရှပြီးတော့အရန်ရှိနေတဲ့တငယ်ချင်းတောင်သူ့ရဲ့မျက်ဝန်းကိုကြကြဆိုက်ပြီးတော့မကြည့်ရဘူး။ငါးဘက်လက်ကြီးပင်လယ်ထဲမှာရွက်လက်နေခဲ့တာဒီနေ့ဆိုရင်တော့ရှေ့မြောင်နေရှိခဲ့ပြီ။လေဦးစီးဦးတာမောင်ကလေပက်ပက်လေးရှောက်ပြီးငုံကြည့်ကနေခေါင်းတဆက်ဆက်ညိတ်နေ။အဲနောက်ပစုံစည်းသွေးရောင်နဲ့ပြောက်ကွယ်လုံးနေပါဖြစ်တဲ့နေမင်းကြီးကိုလှန့်ကြည့်မိတယ်။ပင်လယ်ပင်ရဲ့နေဝင်မြင်ကွင်းကစာပကြီးရေးဆက်မမိနိုင်အောင်လှကျင်နေလှနေတယ်။ဦးတောင်မောင်တရအဲ့ဒီမြင်ကွင်းကိုအချိန်တော်ကြာငေးမောက်ကြည့်နေမိတယ်။အဲ့ချိန်မှာကောင်းကင်ထက်ကလွင့်ပြန်လာတဲ့ဖြူတန်းရာတစ်ခုဟင်းမြင်လိုက်ရတဲ့မြင်ကွင်းကြောင့်ဦးတောင်မောင်တရအယံကိုအံ့ဩသွားတယ်။ကြည့်ပြောလာတဲ့ပင်လယ်ပင်ကောင်းကင်ထက်မှာတရွေ့ရွေ့ပြန်တန်းနေတဲ့အရာကဘလို့ရလဲ။စင်ကမရဘူးငှက်မဟုတ်တာကိုတော့သူ့စိတ်ကလည်းလိုသိနေတယ်ဘလို့ရလဲအဲ့နောက်ဦးတောင်မောင်ကအတန်ကြေကြေနဲ့ပဲဟေးလာကြည့်ကြဟေးလာကြည့်ကြဦးတောင်မောင်ရဲ့တန်ကြောင့်လောက်သားတချို့ကပြေးထွက်လာပြီးတော့ဘာဖြစ်လို့လဲဦးလေးဘာတွေ့လို့လဲဦးတောင်မောင်ကသူ့မြင်ရတဲ့ဖြူတန်ကိုလက်ညှိုးထုတ်ပြရင်ကနေသိချာကြည့်စမ်းမအောင်ကွာဘာများပါလဲငါမျက်လုံးကအဝေးဆိုတိတ်မရှိမို့ကွာငါပန်းလေကြီးတဲ့မှာအဲ့ဒီဖြူတန်ရာရှိဘက်ကိုသွားနေတာကြောင့်မြင်ကွင်းကဖြည်းဖြည်းနဲ့ပို့ပြီးတော့ထင်ရှားလာတယ်။အဲ့ဒီမြင်နေရတဲ့ဖြူတန်ကလည်းသူ့လီဘက်ကိုဥတီလာခြင်းကပုံမှန်လိမ့်မယ်။ဝိဇ္ဇာတပါးများလား။အဖြစ်နိုင်ဖို့ကမိမတယောက်ပုံစံအားလုံးကအဲ့ဒီရာကိုငိတ်စာကြည့်နေကြတယ်။ခဏကြာအဲ့ဒီရာကိုတက်တက်ကိုကိုနဲ့မြင်လိုက်ရပြီ။ဟင်အလိုနှစ်သမီးများလား။ဟာ။လေပေါ်မှာရှိတဲ့သူတွေကအဲ့ဒီရာကိုမြင်လိုက်ရပြီးတော့အန်အော်ချင်းကြီးစွာနဲ့ဖြစ်သွားတယ်။မင်းရတာကမသမီးတစ်ပါးလိုလှပါတဲ့မင်းမဖြူတူလေထဲမှာဝင်နေတဲ့ဇပတိနဲ့တူအဖြူအောင်ဝတ်စုံနေအဲ့ဒီမင်းမဖြူကပင်လယ်ပင်ထဲကမသမီးတစ်ပါးလိုလို့ခမဖော်ရရှိတယ်။ဒါပေမဲ့ပင်လယ်တွေ့ကြုံရင်ကျတဲ့လေဦးစီဦးတမောင်ရဲ့မှတ်ချက်ကဆုံးမာတဲ့အဲ့ဒီမိမကငှက်ပြန်နေတယ်လို့လက်နှစ်ဖက်ကိုလေထဲမှာဖြန့်ကားပြီးတော့ခြေထောက်ကလည်းလမ်းလျှောက်နေတယ်လို့အဲ့ဒီမင်းမဖြူကငါးဘက်လက်ကြီးပေါ်မှာရှိတဲ့လူတွေအားလုံးကိုအမှုထားတဲ့ပုံမပေါ်လေကြီးရဲ့ရုပ်တိုင်ပေါ်တက်တက်ကနေကြော်ပြီးတော့ပြန်သွားတယ်။လေပေါ်ရှိလူတွေကဘာစကားမှမဆိုနိုင်ဘဲနဲ့မင်းသက်စွာမိုးကြည့်တယ်။အဲ့ချိန်မှာလှတဲ့ကလက်ထဲမှကင်ထားတဲ့တမြောင်နဲ့အဲ့ဒီမင်းမင်းပြိုကိုလှမ်းပစ်တယ်။ဘာစကားလဲ။ပြေးပြီးတော့ဆုံးမကျွမ်းကျင်တဲ့လှတဲ့ရဲ့ပြစ်ချင်တဲ့သူတမြောင်သွားကအဲ့ဒီပြန်တန်းသွားတဲ့မင်းမင်းပြိုရဲ့ကြော်တက်တက်ကိုစိုက်ဝင်သွားတယ်။ဆူရှားတဲ့နာကျင်မှုနဲ့တူမိမိပြူရဲ့အော်တန်ထပ်ပေါ်လာတယ်။မိမိပြူရဲ့ပြန်တမ်းမှုကစားတွေကစားလို့မဟုတ်တော့ဘူး။တောင်ပန်ကျိုးသွားတဲ့ငှက်တစ်ကောင်လို့စောက်တရားများပြန်တမ်းမိတယ်။ပြန်တမ်းနေကနေလေပေါ်မှာရှိတဲ့လူတွေအားလုံးကိုကြည့်တယ်။အဲနောက်လေဘက်ကိုစောက်တရားများပြန်တမ်းလာရင်လည်းလေပေါ်ခုန်ချတယ်။နောက်ဆုံးကြဟိသတိထားကြတော့လေပေါ်မှာရှိတဲ့လူတွေကအနောက်ကိုလှမ်းဆုပ်သွားပြီးတော့တယောက်နဲ့တယောက်သတိပေးလိုက်တယ်။မင်းမပြူကလေသားလေးကိုတယောက်ချင်းသိချလိုက်ကြည့်ပြီးတော့ဒေါသတနဲ့ငါ့ကိုဘသူပြစ်တာလဲလေပေါ်မှာရှိတဲ့လူအားလုံးကမတိုင်မီမဲနဲ့လှရင်ကိုလိုလိုကြည့်မိတယ်။အကူကြီးကြီးအဖြစ်လှရင်လက်ချက်ဆိုတာပြောစရာမလိုအောင်တတ်တယ်ပြနေတယ်။လှရင်ကငါပြစ်တာနင့်လိုဆုံးမကမလုပ်ချင်လို့လဲမင်းမပြူကလှရင်ကိုဆက်ဆုပ်စွာကြည့်ငါနေနင့်ကိုငါဘာလုပ်လို့လဲလှတဲ့တရားဘာပြန်ပြောရမှမသိဘူး
သူမပြောတာမှန်နေတာမလို့သူမအဖြစ်မရှိငါမင်းနေတယ်လေမင်းကငါဘာလို့လို့လဲပြန်ဖြေတာမကြရအားလုံးတိတ်ဆိတ်နေတယ်လေဦးစည်းဦးတောင်ကရှေ့ကိုထွက်လာပြီးတော့သူမသိလို့ပြစ်လိုက်မိတာပါဟောဒီကအမျိုးသမီးကိုလည်းတောင်းမှမှာတယ်သူတို့ကလူငယ်လေးဆိုတော့မသိလို့ပါဒါနဲ့ခမ ्या ကထိုးဆက်နေတော့ခမ ्या ကဘာတူလဲဆိုတာပြောပြနိုင်မလားမိမပြူကနှာခမ်းမဲလိုက်ပြီးတော့သိဖို့မလိုဘူးအဲ့ချိန်မှာလှတဲ့တယောက်မိမပြူနာကိုရှောက်သွားတယ်လှတယ်ဘာလို့မလို့လဲပြန်လာခဲ့လှတယ်ဟဲ့ကောင်မတော်နဲ့ကွာအားလုံးတတိပေးတဲ့ကိုလှတဲ့တယောက်ကယူမဆိုင်ဘူးမိမပြူနာကိုရောက်သွားတယ်မိမပြူကသူ့ကိုဒေါသကိုယ်တွေထားနေတဲ့မြန်အောင်နဲ့ကြည်ငါနေမင်းကဘာဖြစ်ချင်လို့လဲလှတယ်ဘာမှပြောမပြောမိမပြူရဲ့မြန်အောင်ကိုတေချာဆိုက်ကြည့်တယ်အဲ့နောက်မိမပြူကိုဖမ်းဆွဲချုပ်လိုက်တယ်ဟဲ့ကောင်မလုံနဲ့လေလှုပ်လာရတယ်မိမပြူကလှတယ်ရဲ့ဖမ်းချုပ်မှုကိုပြန်လည်းမခုတ်ခံနိုင်သူမရဲ့လက်တစ်ဖက်ကလှတယ်ရဲ့တမန်လာတဲ့လက်တစ်ဖက်ထဲမှာကြောက်ရွံ့နေပြီမိမပြူကရှိသမျှခုံအားသုံးပြီးရုံးနေကနေမင်းငါကိုလှုပ်ဆန်းငါကိုလှုပ်လှုပ်တော့ငြိမ်ငြိမ်နေစမ်းပါလှတယ်ကအဲ့လိုပြောပြီးတော့မိမပြူရဲ့ခန္ဓာကိုယ်ကိုဆွဲလှည့်လိုက်တယ်မိမပြူရဲ့ကြောပြေမှာသူ့ပြစ်လိုက်တဲ့ဓာကတန်တန်လေးအဲ့ဒီခါဓာကိုစက္ကနဲ့ဆွဲထုတ်တယ်ပြီးတော့ဓာကိုရေထဲကိုလွှင့်ပစ်တယ်အဲ့နောက်မိမပြူကိုချုပ်ထားကနေပြန်လှုပ်ပေးလိုက်ပြီးတော့ခဏနေဦးမိမပြူကဘာပြန်ပြောရမှမသိလှနေပါလုံးမယ်ဆိုတာသူမလည်းမသိဘူးလှတယ်ကချက်ချင်းဆိုတယ်လို့လေဝင်းထဲကိုပြေးဝင်သွားတယ်ခဏကြာမှတော့စေဘူးတဘူးခံပြီးတော့ပြန်ရောက်လာတယ်ပြီးတော့မင်းမပြေကိုမင်းဘာသူလဲဆိုတာငါမသိဘူးလောလောဆယ်တော့ငါမှတ်သွားတယ်နင်းငါတို့ကိုအန်ရပြေးတော့နင်းကိုတက်ရလိမ့်မယ်မင်းမပြေကသူ့ကိုနားမလည်နိုင်သွားကြည်နေတယ်လှတယ်ကနင်းအင်ကြီးချွတ်လိုက်ဟင်သူတို့အားကြည်နေတယ်လှေလုတ်ကတချို့ကထိတ်ကောင်းလှတယ်ဒါပင်လဲဆိုတာမင်းမမိနဲ့ကွာလှတယ်ကမင်းတို့ဘာတွေပြောနေတာလဲသူ့တန်ရာကိုစိတ်ထက်ပေးမလို့ကွာအဲ့ခါမင်းမပြူကချော့လိုက်ငါနောက်ခါပဲနေမှာတန်ရာစိတ်လိမ့်လို့ရတဲ့အထိပဲမင်းမပြူကမျက်နှာနေရဲသွားပြီးတော့ချက်သွားတယ်မျက်နှာကိုအငုံထားလိုက်တယ်အဲ့နောက်သူ့မရဲ့တုံးကြီးနဲ့တန်ထွက်လာတယ်ရပါလေရှင်သူ့ဘာသာပြောက်သွားပါလိမ့်မယ်အဲ့နောက်မင်းမပြူကကောင်းကင်ကိုမော့ကြည့်တယ်ခဏကြာမှာသူမရဲ့လက်နှစ်ဖက်ကိုဆန်တက်ပြီးတော့ကောင်းကင်မှာဝဲပြန်တက်ပြီးအိမ်ဆိုင်ကြားမှာပျောက်ကွယ်သွားတယ်ဒီလိုနဲ့ပဲငါးတန်းလေးကြီးပေါ်မှာရှိတဲ့လူတွေကငါးဖမ်းလိုက်နားလိုက်နဲ့အချင်းကုံမမသိကုံလာခဲ့ရဒီနေ့ဆိုရင်တော့နှစ်ဖက်ကိုနှစ်ရက်တောင်ဆုံးခဲ့ပြီးမာယာများတဲ့ပင်နယ်ပြင်ကြီးထဲမှာအန်ရဲဆိုတာတစုံတရာမှမတွေ့ရတာကြောင့်အားလုံးရင်ထဲမှာပေါပါလန်းဆက်နေတယ်အားလုံးပျော်နေကြပေမဲ့လှတဲ့တယောက်ကတော့မပျော်နိုင်သူဓာတ်နဲ့ပြေပောက်ခဲ့တဲ့မိမပြူကိုအချိန်တိုင်းတတိရပြီးတော့တမိုင်မိုင်တူတူဖြစ်နေတယ်။ကျင်လူတွေကလည်းမေးပြီမဲ့သူ့မှာအဖြစ်မရှိဘူး။သူ့ရဲ့အယုံထဲမှာမိမပြူရဲ့ချောမွှားလှပတဲ့မျက်နှာသူဓာတ်နဲ့ပြစ်တာကိုနားကျင်တဲ့အော်တန်နဲ့တူလေပေါ်ဒီဆင်းလာပြီးတော့ရန်ရှားတဲ့သူ့မမျက်နှာသူ့စကားပြောနေချိန်ချက်သွေးဖြာနေတဲ့သူ့မမျက်နှာလေးကိုပုံစံမျိုးမျိုးနဲ့သူ့ရဲ့ရင်ထဲမှာလက်မှုထားတယ်။မာယာများလေလို့တမုတ်ထားတဲ့ပင်ရဲ့ကြီးကအလိုပဲသဘောကောင်းပေမဲ့ဒီနေ့မှာတော့သူ့ရဲ့ဇာတိရုပ်ကိုပြလာပြီဦးသားမောင်ရဲ့လေပေါ်မှာပါလာတဲ့လူတွေသူတို့အားလုံးအန်ရည်ကင်းသွားပြင်ရမယ်လို့အတက်တွက်ထားတယ်ဒါပေမဲ့ကောင်းကင်ပင်ကဒီနေ့မှာပဲလင်းနေရကနေရုတ်တရက်နေကွယ်သွားတယ်လို့အမောင်ကြီးတွေကြားလာတယ်အချိန်ကညနေဆောင်နေဝင်ချိန်လေဦးစီဦးသားမောင်ကရေချိုးနေရကနေအပြင်ဘက်ကိုအပြေးတစ်ပိုင်းထွက်လာပြီးတော့ကောင်းကင်ကိုမော့ကြည့်တယ်ဟင်ကောင်းကင်မှာရှိတဲ့တင်ဆိုင်တွေကချက်ချင်းပဲမဲလာတယ်။ခဏတွေးမှပဲအမောင်တို့ကကြီးဆိုးလာတယ်။မှုန်တိုင်းကြတော့မယ်ဟိ။ဦးသားမောင်ရဲ့တတိပေးတန်နဲ့တူလှေသားတွေအပြင်ကိုပြေးထွက်လာပြီးတော့လှေကြီးဘုံမှာတွေ့ထားတဲ့ရွက်ပိစားတွေကိုကျိုးနဲ့ချလိုက်တယ်။အဲနောက်လှေကြီးရဲ့ဘေးဘုံမှာရှိတဲ့ပစ္စည်းတချို့ကိုအလှေမြန်တန်းယူတယ်။အဲချိန်မှာပဲဘောဆိုတဲ့ခြေလောင်းသွားမြည်ဟိလာတဲ့တန်နဲ့တူငါးပန်းလှေကြီးနှစ်ပါးရှိတဲ့နှိုင်းလုံးကြီးတွေကတလဲနဲ့တက်လာတယ်။ခဏကြာမှာဘုံဆိုတဲ့တန်နေနဲ့တူအမလီကဲပါဖေယားဖေယားအာအရှိန်ပြင်းပြင်းနဲ့ဝင်ရောက်လာတဲ့တိုင်ယုံကြီးတွေကန
ငါးဖမ်းလျက်နေပေးကိုအရှိန်ပြင်းစွာနဲ့ဝန်ဆောင်ပေးတယ်။လေကြီးကမှောက်မလို့ဖြစ်သွားပြီးတော့ဝန်းနေတဲ့လူတွေကြောက်တဲ့ကြားနဲ့ဖျားထားမိတယ်။မထားကြနဲ့နော်မထားကြနဲ့။အတန်သာကြားနေရတဲ့ဦးတံမောင်ရဲ့သတိပေးတဲ့ကတော်တိုက်ခတ်နေတဲ့လေထဲမှာခက်တက်တက်လေးပေါ်ထွက်လာတယ်။ကျန်လူတွေမထားရဲ။ရောက်တဲ့နေရာမှာဝေ့ပြီးတော့ခိုင်မဲတဲ့အရာတွေကိုလက်အံတေးအောင်တင်ဆွဲထားရတယ်။လေကလည်းတိုင်းကြားထဲမှာတန်းစီနေတဲ့ပုံစံလိုလေုံမှာရှိတဲ့အရာအလုံးကလည်းပင်လေပင်လေးကိုခါချခံနေရတယ်လို့ဘုံဆိုတဲ့တနေ့တူဒုရီးယားကျိန်လာရောက်ပုတ်တဲ့နိုင်လုံကြီးကပို့ပြီးတော့အားကောင်းတယ်။လေကြီးကခြာကနေလေထွက်သွားပြီးတော့လေပုံမှာရှိတဲ့ပစ္စည်းတချို့ကတော်တော်တိုက်ခတ်နေတဲ့လေထဲမှာပြင်ပါသွားတယ်။လေသားတချို့ကကြံသွားတဲ့ပစ္စည်းတွေကိုတန်းကြည့်လိုက်ကြတယ်။ဦးတောင်မောင်ကအတန်ကုန်ဟိတ်ပြီးတော့ကြားပလိစီတော့လူမချဖို့ရေးကြည့်တယ်။ဝေးပြီးတော့တင်းချကိုင်းထား။အဲ့ချိန်မှာလေတန်ကပို့ပြီးကျင်လုံးလာတယ်။ဦးတမောင်တယောက်တန်အံတော်ဖြစ်သွားပြီးတော့လှိုင်းရတဲ့ဘက်ကိုအသားရလှမ်းကြည့်တယ်။ဒါလှိုင်းစိတ်တွေဟုတ်တယ်။လှိုင်းလုံးကြီးကရခင်ကလို့လှမ်းကြက်မဟုတ်တော့ဘဲနဲ့စိတ်နေပြီးတော့တလဲလေးနဲ့တက်လာတာ။တက်လာနေတဲ့ပုံစံကလေကြီးကိုမှောက်ပြဖို့အတွက်အရှင်ယူလာနဲ့တူတယ်။ဘုံဆိုတဲ့တနေ့တူလေကြီးကကြီးမားတဲ့လှိုင်းစိတ်တွေရဲ့ပုတ်ခတ်မှုကိုအရှုံးပေးသွားပြီးလေကြီးကလေးစားမှောက်ကြသွားပြီးအချိန်ကြောင်းပဲလေပုံမှန်ရှိတဲ့လူတွေကပင်လယ်ထဲကိုတပြင်းပြင်းနဲ့လွင့်ဆင်ချသွားတယ်။လှတယ်လေလွင့်ဆင်သွားပြီးတော့ပင်လယ်ထဲကိုထိုးချသွားတယ်။လှတယ်ကမျက်နှာကိုလက်နဲ့အုပ်လိုက်ပြီးအကြာကောင်ခြေနှစ်ဖက်ကိုဆုကရေပြင်ထက်ကိုဥတီလိုက်တယ်။အချိန်မိမိနောက်ကနေတိုက်ဖက်လိုက်တဲ့လက်တစုံ။ဟင်လှတယ်အောက်ကိုကျမသွားပဲအပေါ်ကိုပြန်လဲရောက်ရှိရပြီးတော့တဝိုးတိုက်ခတ်နေတဲ့လေထဲမှာကိုယ်ရောကာယဖြစ်နေတယ်။မိမိကိုတိုက်ဖက်လိုက်တဲ့လက်ပိုင်ရှင်ကိုလှည့်ကြည့်တော့ဟင်လှနေတယောက်အံ့ဩခြင်းမကအံ့ဩသွားတယ်သူတူးလိုက်ရတာကအရန်ကိုချုံမွှန်းလှပါတဲ့မိမိပြုတ်တူအဲ့ဒီမိမိပြုတ်ကလုံခဲ့တဲ့နှစ်ပတ်လောက်ကသူ့ဓာတ်နဲ့လှမ်းပစ်လိုက်တဲ့မိမိပြုတ်ကသူ့ကိုမကြည့်ဘူးလှတဲ့ကိုနောက်ကျောင်းကတိုင်းပထိုင်းနဲ့တော်တိုက်ခတ်နေတဲ့လေချောင်းကြမှာအလိုက်တဲ့ခြေထောက်တွေကိုလေခိုးတဲ့ပုံစံတိုင်းပဲဖြစ်ဖြစ်ခတ်နေတယ်နိုင်ဝခန့်ကြပြီးတဲ့နောက်ပုံတိုင်းကအချိန်ရော့သွားတယ်။ပုံတိုင်းဆဲချင်းရဲ့တင်ငေတာဖြစ်တာမလို့မိုးတွေကတဝောနဲ့ရွာချလာတယ်။ကောင်းကင်ကလည်းပြန်လည်ဝင်ပါလာတယ်။ညနေဝင်တဲ့နေလုံကြီးတောင်ပြန်မြင်နေရပြီ။လာရင်ကမိမိတို့လေကြီးနင်းမြုပ်သွားစီကိုလှမ်းကြည့်တယ်။လာတော့ကတော့လှိုင်းလေးကိုခွဲထုတ်ကတလွင်းလာခဲ့တဲ့လေကြီးကဓမ္မကြီးတကောင်အသက်ပြောက်သွားတယ်လို့ခြေစီထဲမှာမြတ်ပါသွားတယ်။လာရင်ကလေကြီးကိုကြည့်ပြီးယူကျိုးမရဖြစ်သွားတယ်။မိမိရဲ့လေသားတွေကိုရှာဖွေကြည့်ပေမဲ့မတွေ့ရတော့ဘူး။လှတဲ့တယောက်ကောင်းကင်ဆိုက်ကြပြီးတော့ဝန်းနေသွားတယ်။ဒါကြောင့်မျက်ရည်စာတွေကလည်းတလဲလင်းစီးကြလာတယ်။ခဏကြာမှစက္ကနဲလွတ်လွန်သွားပြီးတော့မိမိပြူကတဏှာစီကိုဥတီပြန်သွန်းသွားတယ်။လှတဲ့ကမိမိပြူခေါ်ဆောင်အနောက်ကိုပါသွားတယ်။အချိန်တော်ကြာပြီးတဲ့နောက်လှတဲ့နားထဲမှာဖက်တွေရဲ့စိုးစီတန်ကိုကြားရတယ်။ကြည့်လိုက်တော့ကျုံနေတဲ့ကြောင်မမပြူကကျုံတက်တက်ကိုပြန်သွားပြီးသူ့ကိုမြေကြီးပေါ်ချလိုက်တယ်။အဲနောက်သူ့မမထိုင်လိုက်ပြီးတော့လှတဲ့ကပလက်လက်လဲချလိုက်ပြီးတော့နိုင်ကြတဲ့အသက်ဆုံးရှုံးသွားတဲ့လုပ်ဖို့ကင်ဘတ်တွေကြောင့်တွေ့နေမိတယ်။တွေ့ရင်ကနေမျက်ရည်တွေကကြာဆင်းလာတယ်။မမပြူကလှတဲ့ကိုကျင်းနေတိတ်တဲ့လူကတိတ်ပြီးတွေ့ပြီးတော့ဝမ်းနဲ့မနေနဲ့လှတဲ့ကအဲ့ဒီလူတွေကငါရွာကငါတငယ်ချင်းတွေငါနဲ့အရန်ခင်တာသူတို့ကိုငါမျက်စိရှိမှရင်ပျောက်ဆုံးသွားကြတာငါစိတ်ထဲမကောင်းမှုဟာမိမိမျိုးကဘာမှပြောမပြောခေါင်းကိုအသာခါရမ်းရင်းနဲ့ထားသွားတယ်ပြီးတော့ကျုံးမော်တက်သွားတယ်လှတဲ့တယောက်ကျုံးမော်ရောက်နေတာတပတ်ခန့်ကြာသွားပြီကျုံးမော်မှာပေါက်နေတဲ့အုံးမင်းတွေကအုံးသီးတွေကိုခူးစားလိုက်တောက်လိုက်နဲ့မနှဲကိုအသက်ဆက်နေရတယ်ကျုံးဆက်မှနေင်းကပင်လယ်ထဲမှာဖြတ်သွားဖြတ်လာတဲ့မော်တွေကိုညှို့ကြည့်ရတယ်မိမိမျိုးကတော့သူ့ကိုကယ်ပြီးကျုံးဆက်မှာချပေးပြီးကလေးကဖေးပြောက်သွားမှမသိဘူးထပ်မတွေ့ရတော့ဘူးပင်လယ်ထဲမှာတဘောင်အားလျောက်နဲ့ပေါက်နေတဲ့ကျုံးလေးရဲ့ညနေခင်းကတာယာထားတယ်။ဒါကြောင့်ကျုံးမမှရှိတဲ့အရာတချို့ကိုမထင်မရှားမြင်နေရတယ်။ဟောတစ်ချက်ချက်နဲ့လှတဲ့ရဲ့အကြအယောင်တွေကိုခြေတံတစ်ခုတောင်းဝင်လာတယ်။ဟင်ဟိုမင်းကလေးမလားလှတဲ့တရားပလက်လန်နီယာကနေထလိုက်ပြီးခြေတံကဘက်ကိုလှမ်းကြည့်တယ်။လာရောက်ရဲ့အလင်းတက်ကဘယ်သူဝင်သွားဆိုတာခံမနိုင်ုံသာ။ခြေတံရှင်က
ပုံမှန်နီးကန်လာပြီးတော့အဲ့ဒီသူမျက်နှာကိုလှတဲ့တေချာကြည့်လိုက်မိတယ်ဟင်အောင်လင်းလှတဲ့တွေ့ရတာကမုံတိုင်းကြတော့ငါပင်လင်းနဲ့ချသွားခဲ့တဲ့သူ့တငယ်ချင်းအောင်လင်းလှတဲ့ကအောင်လင်းကိုပြေးဖက်ရံပြင်လိုက်တယ်အဲ့ချိန်မှာဟိတ်မတော်နဲ့အတန်တန်ကအပေါ်ဘက်ကထွက်ပေါ်လာတယ်မောကြည့်လိုက်တော့သူ့ကိုကြည့်ခဲ့တဲ့မိမဖြူအောင်လင်းကမိမဖြူကိုတွေ့တွေ့ချင်းမှာအတိတ်လှည့်ပြေးတယ်အောင်လင်းဖဲသွားမို့လဲလှတဲ့ကအောင်လင်းနောက်ကိုပြေးလိုက်သွားပြီးတော့အောင်လင်းကိုတားရင်ပြင်းနေအချိန်မှာမိမဖြူကလှတဲ့လက်ကိုဖမ်းဆက်ပြီးတော့သူ့နောက်မလိုက်နဲ့မလိုက်လို့ရမလားသူကငါတငငချင်းမလိုက်နဲ့လို့ပြောနေတယ်ငါပြောပြမယ်လှတဲ့ကရက်လိုက်ပြီးတော့မိမဖြူကိုတေချာကြည့်တယ်ပြောမင်းမင်းပြောနေတူးတာနဲ့တငငချင်းမဟုတ်ဘူးဟာငါတငငချင်းမဟုတ်ဘူးဟုတ်လားငါသူ့ကိုမှတ်မိတယ်သူ့မသူစစ်မိမဖြူကတက်ပြင်းချလိုက်ပြီးတော့ဒီမှာနင့်တငငချင်းကတေးသွားပြီနေခုနကတွေ့တာနင့်တငငချင်းမဟုတ်ဘူးလှတဲ့ငါခေါင်းကိုခါရရင်နဲ့မဟုတ်ဘူးနော်မဟုတ်ဘူးမင်းဘာတွေပြောနေတာလဲနင့်တငငချင်းကတေးပြီလေဒီကျိုးမှလာကတ်နေတယ်ဒါပေမဲ့သူ့ဝိညာဉ်ကမရှိတော့ဘူးဒီကျိုးမှကတ်နေတဲ့မကောင်းဆုံးဝါတွေကသူ့ခန္ဓာကိုယ်ထဲဝင်ပို့ပြီးတော့နင့်စီလာတာလှတဲ့ငါမင်းဖြစ်ကိုကြည့်ကနောက်ဆုံးနင်ကဘာတူလဲငါဘာတူလဲဆိုတာဘာတူမှမသိဘူးငါကိုယ်တိုင်လည်းမသိဘူးငါစားသိတဲ့အချိန်ကငါရဲ့ဒီခန္ဓာကိုယ်နဲ့ဒီပင်လယ်ထဲကိုရောက်နေတာလှတဲ့ငါခေါင်းကိုခါရံပြီးတော့သူကငါတငယ်ချင်းအောင်လင်းငါသိတယ်မိမိပြူကကျုံးမော်လှမ်းကြည့်ပြီးတော့ကဲငါခေါ်ပြမယ်သူဟုတ်မဟုတ်ဆိုတာနေမကြည့်အဲ့နောက်မိမိပြူကကျုံးမော်ကိုကြည့်ကခုနကလာတဲ့သူအခုပြန်လာခဲ့စမ်းမိမိပြူရဲ့ခေါ်တယ်မရှိမနောက်ပါပဲကျုံးမော်ကလူတစ်ယောက်ပြန်ဆင်းလာတယ်အဲ့လူကမင်းပြူရှင်နဲ့လှတဲ့ရှင်ကိုရောက်လာတယ်။ပြီးတော့ခြေလမ်းနဲ့ရက်တန်းသွားတယ်။မင်းပြူကလှတဲ့ကိုကြည့်ပြီးမေးတယ်။လှတဲ့ကအဲ့လူကိုကြည့်ကအောင်လင်းဟိုလူထံကပြန်ဖြေတာမကြဘူး။ထပ်ပြီးတော့ခေါ်ကြည့်ပြန်တယ်။အောင်လင်းတငငချင်းငါတူမဟုတ်ဘူး။ဟင်ဒါဆိုမင်းကဘာတူလဲ။ဟိုလူကအတန်အောင်နဲ့ပြန်ဖြေတယ်။အဲ့တန်ကအောင်လင်းတန်မဟုတ်မှန်းလှတဲ့အတက်တည်တယ်။အဲ့လူကငါကမြင့်နိုင်လှိမ့်မောက်ပြီးတည်ရောက်နေတာရှင်းနေကြပြီလှတဲ့တရားဟိုလူရဲ့ဖြေတဲ့ညောင်းခေါင်းငယ်ဆက်ကျသွားတယ်မိမိပြူကအဲ့လူကိုသွားတော့နောက်ပြန်မလာနဲ့ကို့နေရာကိုနေအချိန်တော်ကျသွားတယ်မိမိပြူကလှတဲ့ပခုံးကိုကမ်းပြီးတော့ဝမ်းနဲ့မနေပါနဲ့ဟာနေလက်ဒီမှာမနေသင့်ဘူးမိုးလေးရင်လူတွေရှိတဲ့နေရာငါလိုက်ပို့ပေးမယ်နားလိုက်အောင်မိမိပြူကပြောရင်ထသွားတယ်။နှရင်ကမိမိပြူလက်ကိုလှမ်းဆွဲပြီးတော့နေငါကိုဘာလို့ကြေခဲ့တာလဲ။မိမိပြူကလှည့်မကြည့်ပဲနဲ့ဒီလိုပါပဲဟာ။နှရင်ကမိမိပြူကိုဆွဲလှည့်ပြီးတော့ဖတ်လိုက်တယ်။မိမိပြူမျက်နှာမှာနေရဲသွားပြီးတော့ခေါင်းကငုံကနှရင်လက်ကိုအတင်းတွန့်ဖဲတယ်။နှရင်ကဖတ်ထိုင်းကနေငါပြန်နေလိုက်ခဲ့ပါလား။ဟင်ဟင်နင်းသိလား။ဘာကိုလဲ။ငါနှင်းကိုစတူကလေးကချစ်နေမိတာဟင်မိမိပြူကသူ့ကိုအတင်းခွာထုတ်လိုက်ပြီးတော့မချစ်နဲ့နေမိုးလင်းပြန်တော့မိမိပြူကပြောပြီးတော့ကျုံးမော်ပြည့်တက်လာခဲ့တယ်တရင်တယောက်ကမိမိပြူကိုငေးကြည့်ရင်ကြံခဲ့တာအဲ့နေ့ညတညလုံးတရင်အိမ်မရဘူးမိမိပြူနဲ့တွေးခဲ့ပုံတွေကိုတွေးတောင်းနေမိတယ်တွေးနေကနေမိုးလင်းတဲ့ကမိမိပြူနဲ့ခွဲရမယ်ဆိုတဲ့အတီးကသူ့ကို၆လတ်တယ်လို့ပဲထတော့နားထဲမှာအတန်ကြားတာကြောင့်လေလုံးဖွင့်ကြည့်တော့မိမိပြူမိမိပြူကမနက်ခင်းရဲ့နေရာအောင်မှာသတ္တမိတစ်ပါးလိုထပါနေတယ်။လှတဲ့တရားအဲ့နေရာကထလိုက်ပြီးတော့မိမိပြူကိုဖတ်လိုက်ပြန်တယ်။ပါဇက်ကလည်းငါနှင်းကိုချစ်တယ်။ငါနှင်းလိုက်ခဲ့ပါဟာ။ငါနှင်းကိုမချစ်ဘူး။ငါကိုလှုပ်ပါ။လှတဲ့ကမိမိပြူကိုဖတ်ထားရလှုပ်ပေးလိုက်ပြီးတော့ငါမပြန်တော့ဘူး။နေနေပဲနေမယ်။မနေနဲ့အနေပြန်ပါအပြံမှုဟာနည်းနည်းမခေါ်နိုင်ဘူးမိမိပြူပါပြီမှာမြေယူတွေချလာတယ်လှတဲ့ကဘာဖြစ်လို့လဲမိမိပြူငိုတယ်ပါနဲ့ဘာမှမဖြစ်ဘူးငါ့ကိုချစ်ရင်နင်းပြန်ပါချစ်ရတယ်ငိုတော့လှတဲ့စိတ်မတင်နိုင်ခေါင်းကိုညှိပြီးတော့အင်းလီငါပြန်မမယ်ဒါပေမဲ့တနေ့နင်းစီကိုပြန်လာခဲ့မယ်နော်မလာပါနဲ့အဲ့နောက်မိမိပြူကလှတဲ့နောက်ကျောကိုတိုင်းဖက်ကကောင်းကင်ပေါ်ပြန်တက်သွားတယ်အဲ့နောက်
ရှိရဲ့စီကိုဦးတည်ပြီးတော့ပြန်တန်းလာတယ်။ပြန်တန်းနေကနေမမေပြူထံကဘာစကားမှထွက်မလာ။ညနေပါမမေမမေပြူကပြန်မဖြေတော့ဘူး။ညနေဆောင်အချိန်ရောက်မှကုန်းမီတချို့ကိုတွေ့ရတယ်။မကြခင်မှာပင်လယ်ဆက်ဖြစ်တဲ့ကုန်းမီတနေရာကိုရောက်လာတယ်။အဲနောက်လှုပ်ရှားသွားလာနေတဲ့လူတချို့ကိုအစုံအစာမြင်လိုက်ရတယ်။လှတဲ့စိတ်ထဲမှာပို့ပြီးတော့ဝန်းနေလာတယ်။မမေပြူနဲ့သူခွဲခွာရတော့မယ်။မမေပြူကကြောက်ဆောင်တစ်ခုပေါ်ဆင်းပြီးတော့လှတွေကိုဖတ်ထားကနေလှုပ်ပစ်လိုက်တယ်။အဲ့နောက်လှတွေကိုတိတ်ချကြည့်ပြီးတော့နင်းသွားပါတော့ငါးစီပြန်မလာပါနဲ့နင်းပြန်လာလဲငါ့ကိုတွေ့မှာမဟုတ်ဘူးပြီးတော့ငါကလူသားတရားမဟုတ်ဘူးနင်းလူသားမဟုတ်တာငါသိတယ်နင်းဘာပဲဖြစ်ဖြစ်ငါနင်းကိုချစ်မှာပါငါပြောတာနားထောင်ပါနင်းနဲ့ငါကပေါင်းဖက်လို့လဲဘလို့မှမဖြစ်နိုင်ဘူးငါကအမှန်တကယ်တော့ပင်လေထဲမှာပဲနေရတယ်ပင်လေပြဆုံးမှာငါကပင်လေထဲမှာနေရတာပြောတယ်ငါပင်လေကိုပဲချစ်တယ်မင်းကိုငါမချစ်နိုင်ဘူးငါသွားတော့မယ်မမေပြုတ်ကပြောပြောချင်းမှာလက်နှစ်ဖက်ကိုစန့်တမ်းပြီးတော့ကောင်းကင်ပေါ်ပြန်တက်သွားတယ်တရင်ကလူထောက်ချလိုက်ပြီးအရာအလုံးကိုဖြစ်မစီနိုင်ဖြစ်ပြီးတော့ညံ့ယူနေကြလာတယ်အဲ့နောက်မမေပြုတ်ပြန်သွားတာကိုတမင်လေပြန်လှည့်ကြည့်နေချီလန်းနေကသူ့ရွာစီကိုပြန်လာခဲ့တယ်။မမေပြူကငှက်တကောင်လို့တဟုံတို့ပြန်တန်းနေပြီတဲ့။အချိန်တော့ကြပြန်တန်းပြီးတဲ့နောက်နောက်ကိုလှည့်ကြည့်တယ်။အဲ့နောက်သူ့မရဲ့မျက်ဝန်းမှာမျက်ရည်တွေစီးချလာတယ်။အဲ့နောက်တူတူလေးပဲတူဦးလေးပြောနေပြီတဲ့။ငါလည်းနင်းကိုချက်ပါတယ်။ငါကနင်းထပ်ပေါ်ပြီးတော့ခံစားရတယ်။တကယ်တော့လေပင်နေပြောဆုံးမတယောက်ဖြစ်တဲ့ငါကလူသွားတဲ့ကြမှာနေလို့ဘလို့မှဖြစ်နိုင်မှုငါအရင်ကပင်လယ်မှာဘလောက်ပဲပြောနေနေနေနဲ့တွေ့ပြီးနောက်ပိုင်းငါမပြောတော့ဘူးအရာအားလုံးကငါ့အတွက်ထိချင်နေတယ်နောက်ဘက်မှာလူသားတယောက်အနေနဲ့နေနဲ့ငါပြန်ဆုံနေပါလေအဲ့နောက်ယောက်ွယ်လုံးဒီပါဖြစ်နေတဲ့နေလုံးကြီးကိုကြည့်ကမြေကြီးတွေကြာကနေအားရပါရပြုံးလိုက်ပါတယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပြခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီနောက်ထပ်သမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါစေခင်ဗျာမောင်ပရိသတ်ကြီးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်တို့ရဲ့မော့ချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇလံတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့စာရေးသူနောင်ယိုးစိတ်တရဲ့မြောက်တရားရွာဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။မြောက်တရားရွာတဲ့ဂျော်နမေကအရန်ကိုစူးစမ်းလာတယ်နမနဲ့ထက်တူကြအောင်ပဲစိတ်ကိုစိတ်ဝင်စားစားကောင်းနေရတရားအဲ့ဒီရွာမှာလုံသားတွေမရှိဘူးမြောက်တွေ့ကြနေတယ်ဒီနေရာကတော့အကိုယူမလည်းနဲ့ဆိုင်လာတဲ့တောထဲမှာရှိတယ်အဲ့ဒီကိုလူတွေရောက်ဖို့ဆိုတာတော့မှမလွယ်ဘူးဒါပေမဲ့ရှာရှာပပရောက်ခဲ့ဖို့သူတယောက်တော့ရှိခဲ့တယ်သူ့ကြောင့်ပဲမြောက်တရားရွာဆိုတာရိုးမှတောထဲမှာရှိတယ်ဆိုတာကိုသိကြရတယ်သူ့ရဲ့နာမည်ကဥပုံမှတ်တဲ့သူရောက်ခဲ့တာကငယ်ရွယ်စဉ်ချိန်အသက်20ဝန်းကျင်ကရောက်ခဲ့ဟူတာဥပုံမှတ်ကအခုတော့အသက်60ရွယ်ရှိနေပြီးပဲခူးမြို့ပေါ်မှာသက်ရှိထင်ရှားနေနေထိုင်နေပါတယ်အချိန်ကလက်ချဲကိုလိုနီတို့မြန်မာနိုင်ငံကိုအုပ်စိုးနေတဲ့ချိန်မြရတော်ရွာဆိုတာကအင်ကြီးကလေးက40သာရှိတဲ့ရိုးမအခြေကရွာကလေးတစ်ခုရွာနယ်ဘေးမှာမြရတော်တွေကဟိထားနေတယ်တောင်ကြီးရွာဖြစ်တာကြောင့်ရွာရဲ့လုပ်ငန်းတွေအားလုံးနေပါကရိုးမကြီးကအမိတရေပြုတ်ပြီးတော့နေရတယ်။အဲဒီတော့ကဥပုမတ်ဆိုတာကအသက်21နှစ်အရွယ်အရွယ်အဖြစ်အခေါ်ဝါကတော့မောင်မတ်။မောင်မတ်ရဲ့အဖေဖြစ်သူကသူ့လူမယ်အရွယ်ကလေးကရောင်းဆုံတောင်းရန်ရေးတက်တခုတည်းဝင်သွားတာ။အခုထိတရင်အဆန်းအမကြားတော့ပဲနဲ့ဆုံဆုံမြောက်သွားခဲ့တယ်။ပေးသလားရှင်သလားကိုသူမသိရဘူး။ဒီတော့လေကြံရစ်တဲ့မောင်မကမိခင်နဲ့တူနေထိုင်နေတဲ့အသက်30ရွယ်လောက်မှာမုံဆိုးလုပ်ကိုလုပ်တဲ့ဒကိုကြီးတကားသမားဦးလေးတော်ဆက်သူကြီးမှာမုံဆိုးပညာကိုနောက်တော်ပါဖြစ်နေလိုက်ပြီးတော့သင်ယူခဲ့တယ်။မောင်မအသက်18နှစ်ပြည့်ချိန်မှာတော့ဦးလေးဖြစ်သူကတရဲမှာမောင်မမပါပဲနဲ့တယောက်ထဲတော်နေတော့တော်ဝက်ပတာခံရပြီးတော့ခြေထောက်တစ်ဖက်ဆုံးလိုက်ရတယ်။ဒါကြောင့်ဒေါကိတာဘောဖြစ်ခဲ့ပြီးတော့မုတ်ဆိုးလုံးကို
ဆက်မလုပ်နိုင်တော့ဘူး။ဒါကြောင့်မုတ်ဆိုးတို့ကိုနားခဲ့ရတယ်။ဒီတော့မှပဲမောင်မက်ရဲ့ပခုံးပေါ်ကိုတမိုင်းပေးတာဝန်ဖြစ်နေကျွေးဟောင်းဆက်ကျင်မှုကကြောက်ရွံ့လာတယ်။မောင်မက်ကသူ့ဆရာဦးလေးနဲ့မိခင်ကိုကောင်းဆုံးတံမြန်လုပ်ကျွေးပြုစုဖို့မောင်မက်ဆုံးဖြတ်ခဲ့တယ်။သူ့ရဲ့ဆုံးဖြတ်ချက်တိုင်းနဲ့မုတ်ဆိုးတို့ကိုအများတုံငါတက်ပုံမပြီးတော့ကြိုးစားလောက်ကင်ခဲ့တယ်။ပြီးတော့ယေຊုဆက်တဲ့အနေနဲ့အမဲရလာရင်ဦးလေးစီကိုသုံးပုံတစ်ပုံပို့ပေးတယ်။ကျန်တဲ့နှစ်ပုံကိုသူ့တို့သားမိယူတယ်။အသားလေးကိုရောင်းချပြီးတော့သူ့ရဲ့စာဝတ်နေရည်ကိုဖြည့်ရှင်းကြတယ်။ဒီလိုနဲ့အချိန်နှစ်နှစ်လောက်ကြာခဲ့တယ်။တခုတော်နေ့မှာတော့မောင်မတ်တော်လည်ရင်နဲ့ကံကောင်းစောစီစွာနဲ့ပဲကြီးတကောင်ရလို့ပြန်နေတော့လမ်းမှာမြောက်တော့အုပ်ရဲ့ထိတ်လန့်တဲ့တကူကူတကောက်ကောက်အော်တန်ကိုတတော်လုံးညံနေအောင်ကြားလိုက်ရတယ်။ဘာဖြစ်တာပါလဲ။မောင်မတ်တယောက်စိတ်ဝင်စားမိတယ်။မုတ်ဆိုးဆိုတာကတော့တောလို့တောထားတောကောင်ကြီးရဲ့အလေးထားကိုအမြဲလိုစိတ်ဝင်စားရှိနေရမယ်လို့ဦးလေးဖြစ်သူကမှာမှုတယ်။ဒါကိုမောင်မတ်ကတေချာမှတ်ထားတယ်။ဒါကြောင့်ပဲမောင်မတ်တယောက်တောကြီးကိုစဉ်းစားမိတယ်။ခြေသေးကောင်ကိုတစ်ပိတ်တပိတ်မှာနှွေနဲ့တုတ်ပြီးတော့ဒူးလေးကိုလုံးတင်ပြီးခြေတလုံးလုံးနဲ့အတန်တွေထွက်ပေါ်လာရစီကိုချင့်ကသွားတယ်။မြင်ခွင်းကိုတွေ့လိုက်ရပြီ။ဟာ။မောင်မတ်တယောက်လက်နေကြအောင်လိုက်မိတယ်။သူ့မြင်လိုက်ရတာကမြောင်အုပ်ကြီးတအုပ်။မြောင်အုပ်ရဲ့အလက်မှာစပကြီးမူကြီးတကောင်လုံးဘက်ကပေါင်လုံးလောက်ရှိမယ်။မူကြီးကမြောင်ငယ်တကောင်ကိုရစ်ပတ်လုံးထွေးထားတယ်။ဒါကိုကျန်တဲ့မြောက်တွေကအပန်းခံထားတဲ့မြောင်ငယ်လေးလုံးမြောက်ဖို့အတွက်နဘေးကနေတဲတန်ခုံပေါက်ပြေးလွှားပြီးတော့မူကြီးကိုမထီရထီရနဲ့အိုက်ခိုက်ဖို့ကြိုးစားနေကြတယ်။မူကြီးကတော့မြောက်တွေဘလောက်ပဲလှုပ်လှုပ်သူ့အစာကိုပဲသူမဲနေတာ။အချိန်ရမောင်မတ်မနေတာတော့ဘူး။ပုံဆိုးချင်းချင်းအားကောင်လိုက်ရမှမနှောက်ယှက်တင်မှုဆိုတော့ပုံဆိုးစီကန်းရှိပဲပဲ။ဝင်းမျိုးခံရတော့မဲ့မြောင်ငယ်ရဲ့နဘေးကစိုးရိမ်နေကြတဲ့မြောင်အုပ်ကြီးကိုတနာမိတဲ့အတွက်မောင်မတ်တရားဝင်းကိုညီဖို့အတွက်ဆုံးဖြတ်လိုက်တယ်။ကိုညီရမှာလဲမွေးမသိတုံမချိုးဖြစ်ဖို့အတွက်အကောင်းဆုံးနည်းလမ်းကိုမောင်မတ်စဉ်းစားလိုက်တယ်။မကြခင်မှာသူ့အုံနှုံထဲမှာနည်းလမ်းတစ်ခုပေါ်လာတယ်။သူ့လွယ်ထဲကမိကျစ်ကိုထုတ်တယ်ပြီးတာနဲ့ချက်ချင်းမဲ့နီးနားကပြည့်ရချောက်တွေကိုအိုင်လန်စုဝေးပြီးတော့မိရှုပ်လိုက်တယ်။မိရှုပ်ရကထွက်လာတဲ့မိကိုလေးကိုမွေးကြီးရှိရာပတ်စီကိုရအောင်မောင်မတ်ကသူဝေထားတဲ့ပစိုးကိုချုပ်ပြီးတော့ခတ်လှုပ်တယ်။မွေကြီးကမိကုံးငွေထံကိုမခံနိုင်ဘဲနဲ့လှုပ်ရှားလာတယ်။ပြီးတော့ရေးပတ်ထားတဲ့မြောင်ငယ်ကိုတဖြည်းဖြည်းဖြီချော့ထွက်တယ်။မွေကြီးရဲ့ခြေထောက်ကြောင့်မောင်မတ်ဝမ်းသာအာရနဲ့မိတို့ထပ်ချုပ်ပြီးတော့ချော့ထွက်တယ်။မွေကြီးကလက်ဘေးကတော်စီကိုတွန်းဝင်သွားတယ်။မြောင်ကလေးကပြောခွင့်ပြီးတော့ရော့ရော့လေးလှုပ်ရှားနေတယ်။မောင်မတ်တယောက်မြောင်ကလေးကိုပို့လိုက်ပြီးတော့သူ့မှာပါလာတဲ့တောက်ရည်ပူတွေကရေကိုတက်လိုက်တယ်။တခြားမြောက်တွေကမောင်မတ်လုံးသမ ्या ကိုနဘေးကနေကြည့်နေတယ်။မောင်မတ်ကသူတို့ကိုအနေမပြူးဆိုတာကိုလည်းသိနေတယ်ပုံရတယ်။မကြခင်မှာမြောက်ကလေးကလှုပ်လှုပ်လာတယ်။ကျန်တဲ့မြောက်တွေကဝမ်းသာအာရနဲ့တခွိခွိနဲ့ထအောင်ရယ်။မောင်မတ်လည်းကျင်းနေသွားတယ်။အစာလှုပ်သွားတဲ့မွေးကြီးတော့မောင်မတ်စိတ်မကောင်းဘူး။ပုံဆိုးရဲ့စီကိုသူ့ဖောက်ပြတ်မိတယ်။ဒါပေမဲ့မုံဆိုးချင်းချင်းအသက်အန္တရာယ်ကိုရံမပြုတ်မိခဲ့တဲ့အတွက်မောင်မတ်တယောက်သူ့လိုရက်ကိုသူသဘောကျပါရယ်။အဲ့ချိန်မှာဒံရရထားတဲ့မြောက်ကလေးကမျက်လုံးလေးကလေးကလေးနဲ့ပတ်ဝန်းကျင်ကိုလှကြည့်တယ်။မောင်မတ်ကမြောက်ကလေးရဲ့မျက်နှာနဲ့ခန္ဓာကိုယ်နဲ့ကိုရေနဲ့ပုတ်တက်ဆုပ်နေပြီးတော့လမ်းဆန်အောင်လှုပ်ပြီးတယ်။တတိယလာပြီမဲ့ပြောခွင့်နေတဲ့မြောက်ကလေးကိုမောင်မတ်ကကလေးငယ်တယောက်တော့ချီတယ်လို့ချီပြီးတော့မြောင်အုပ်ကြီးစီကိုကမ်းပေးတယ်။ကြော့မင်းတို့ရဲ့တငချင်းမကြခင်တက်တာလာလိမ့်မယ်။မြောင်အုပ်ထဲကမြောင်ကြီးတစ်ခေါင်ကမောင်မဲစီကိုမရေတရေလှမ်းလာပြီးတော့မြောင်ငယ်ကလေးကိုလက်လွှဲပြီးယူတယ်။ပြီးတော့ရင်းငွေပိုက်ချီပြီးတော့နောက်ကိုခုံဆက်သွားတယ်။မောင်မတ်ကတော့မြောင်ကြီးနဲ့မြောင်ငယ်ကိုသဘောကျပြီးရေးတယ်။ပြီးတော့ကဲမင်းတို့သွားကြတော့ငါလည်းအိမ်ပြန်ရအောင်မယ်။အချိန်ကနေညိုကန်နေပြီမလို့မောင်မတ်ကပြောပြီးတော့လက်ထွက်လိုက်တယ်အတော်တညာလှမ်းပြီးတော့အနောက်ကိုပြန်လှည့်ကြည့်တော့ခုနကမြောက်အုပ်ကြီးကသူ့ကိုကြည့်တာတွေ့လိုက်ရတယ်။အားရမဟုတ်ပဲနဲ့မ
ယောက်တွေကိုလူလိုပဲထိမှတ်ပြီးတော့ပေါင်းမတ်တယောက်လက်ပြပြီးနှုတ်ဆက်လိုက်မိတယ်ဟောတပုတ်ပုံနဲ့တကောင်ရန်ချိန်ပေါင်းမတ်တို့အိမ်တရံကိုပစုံတယောက်ကပုတ်ခတ်တဲ့တန်ပေါင်းမတ်တယောက်မုတ်ဆိုးပြီးပြီးနားပါလွန်းစွာနဲ့အိမ်အပြင်ကတန်ကိုကြကြချင်းမှလန်နူလာတယ်အချစ်တို့တစ်ချက်ချက်နဲ့အိမ်နဲ့ဘေးကရှောက်သွားနေတဲ့ခြေတန်ကိုလည်းပေါင်းမတ်ကြားလိုက်ရတယ်အခိုးတော့မဖြစ်နိုင်ဘူးပေါင်းမတ်ရေရွတ်တယ်သူ့အိမ်ကဆင်းရဲချွတ်တဲ့အိမ်ဖြစ်တဲ့အတွက်အခိုးတော့လာမခိုးနိုင်ဒါကြောင့်အရွယ်ရှိတဲ့မိခင်ကိုလာရောက်ပြီးတော့အချောင်းကျန်သူကဖြစ်နိုင်တယ်လို့ပေါင်းမတ်တွေးမိတယ်သူ့ရဲ့မိခင်ဖြစ်သူကအခုမှအသက်40ဆွန်းရုံရှိသေးတာပြပြဝဝနဲ့ဖုံးမွေထော်ထော်ရှိနေတော့တွေးကြသေးတာပေါ့ကွာအမေကိုချစ်သေးပြီးတော့စိုးရင်လုံးနဲ့မောင်မတ်စိတ်တကနေတောက်တစ်ချက်ခောက်တယ်ပြီးတော့လက်ကအဲ့ရနေပေကတိုင်နေကြတောလိုက်တဲ့ညောင်ကိုဆမ်းပြီးတော့တိုင်လိုက်တယ်ချီကိုအသာဖွာနေပြီးတော့အင်းအောက်ကိုဆင်းမမောင်မတ်ထွက်လာတယ်မိခင်ဖြစ်သူခန္ဓာကနေဖြတ်တုံးမှာအထဲကိုလှမ်းကြည့်ပြီးတော့မိခင်ဖြစ်သူကအိမ်ပေါ်ချနေတယ်မိခင်ဖြစ်သူတို့ကမောင်မတ်စိတ်ချသွားပြီပြီးတော့ဓာတ်ကိုကြည့်ကြည့်ပါအောင်ဆုပ်ခံပြီးတော့ပုံးကွယ်ပြီးအောက်ကိုဆင်းလာတယ်။အိမ်အောက်ကိုရောက်တော့လူရိပ်လူချေကိုသူချောက်ခွေးတယ်။လာရောက်ဆံပြီးရှင်ရွန်းဆုံနေတဲ့အိမ်ပတ်ဝန်းကျင်မှာလူရိပ်လူရေးဆိုတော့ဘာမှမတွေ့ရဘူး။မဟုတ်သေးပါဘူး။ငါနားကြားမှားတာတော့မဖြစ်နိုင်ဘူး။မောင်မတ်တယောက်ရေရွတ်ပြီးတော့စိတ်မနိုင်ခင်များနဲ့အေးချောင်းဆက်ချတယ်။အဲ့ချိန်မှာပဲခြံတောင်းကလှုပ်ရှားမှုတစ်ခုဖြစ်လာတယ်။မောင်မတ်လှန့်ကြည့်တော့ဟင်ယောက်တွေပါလားခြံတောင်းစီမှာယောက်ကြီးသုံးကောင်ရှိနေတယ်သူတို့ကမောင်မတ်ကိုလှမ်းကြည့်နေကြတယ်မောင်မတ်ကအံ့ဩတဲ့စိတ်နဲ့ပြန်ကြည့်နေတော့မှစိတ်ကိုတစုံတရာကညှို့ငင်တယ်လို့ဖြစ်သွားတယ်ဖလိုက်ခဲ့ငါတို့နဲ့လိုက်ခဲ့ယောက်တွေကသူ့ကိုစကားပြောနေတယ်ဒါပေမဲ့အပြင်းကားထွက်လာတဲ့စကားတမဟုတ်ဘူးစိတ်အချင်းချင်းဆက်သွယ်ပြီးပြောနေကြတာလိုက်ခဲ့ပါမောင်မတ်အံ့အားသိနေချိန်ခေါတန်ကထွက်ပြီးပေါ်လာပြန်တယ်ကျုပ်တကယ်လာရမှာလားဟုတ်တယ်ငါတို့အကြီးကဲကမင်းကိုကျေးဇူးဆက်ချင်လို့ခေါ်ခံလိုက်တာဘာအတွက်လဲလိုက်ခဲ့ရင်သိမှာပေါ့ကဲသွားကြမယ်မြောင်ကြီးတွေကလှည့်ထွက်သွားတယ်မောင်မတ်လည်းအမှားအမှန်မစင်စားနိုင်ပဲနဲ့မြောင်ကြီးတွေနောက်ကနေထက်ချက်မကွာလိုက်သွားမိတယ်တကောင်ရင်ချင်းကန်းကနေအာယုံမိုးတောက်ချိန်တိမောင်မတ်တယောက်မြောက်တွေနောက်ကနေအိုင်နေရတယ်။မြောက်ကြီးသုံးကောင်ကတော့တပ်ပြမောင်ကတလဲရေပြင်းတဖုံနဲ့သူ့ကိုလမ်းပြခေါ်ဆောင်ပြီးတော့သွားနေတော့မယ်။ရှောင်းနေပြုတ်လာပြီးတဲ့နောက်အရှိရဲကနေထွက်လို့လူချိန်မှာသူတို့တွေကြောက်သားနေရတွေပြေးနေတဲ့ကြောက်ခဲကိုရောက်ခဲ့တယ်။ကပ္ပယန်နေမိုးထတာမို့လို့သုံးသစ္စာလင်းရောင်ကတော်ကလေးကိုအားနေသွားပြန်တယ်။ရောက်ပြီးမြောင်ကြီးတစ်ခေါင်ကပြောတယ်။ကြံတဲ့မြောင်ကြီးတစ်ခေါင်ကပါဇက်ကအော်တန်တစ်ခုကိုပြုတ်လုတယ်။မြောင်ကြီးရဲ့အော်တန်ဆုံးနေဆိုရင်ပဲကပ္ပယံရဲ့ကြိုးကြားလေးစီကအရွယ်မြွမြွမြောက်တွေပေါ်ထွက်လာပြီးမောင်မတ်နဲ့ဘေးမှာများပြောက်စွာနဲ့စုဝေးလာကြတယ်။ပြီးတော့မြောက်တွေအားလုံးကမောင်မတ်ကိုအတိတ်ပဲတစ်မျိုးပါတဲ့အကြည့်နဲ့ကြည့်တယ်။မကြပါဘူး။မောင်မတ်ကြည့်နေတော့မှပဲမြောက်ကြီးကနှစ်ဘေးကိုရှဲသွားတယ်။မြောက်ကြီးရဲ့နောက်ဘက်ကလူတယောက်နေပါကြီးမားလာတဲ့မြောင်ကြီးတကောင်ထွက်ပေါ်လာတယ်။မြောင်ကြီးရဲ့ပခုံးပေါ်မှာတော့မြောင်ကလေးတကောင်ဟင်ဒါကငါကဲလိုက်တဲ့မြောင်ကလေးပဲ။မောင်မဲ့ပခုံးတက်ကမြောင်ဝင်ကိုပြင်တော့အပ်မိပြီးတိုးတိုးလေးရေရွမိတယ်။ဒါပေမဲ့မယ်ဘေးကသူ့ကိုခေါ်လာတဲ့မြောင်သုံးကောင်ကသူ့အတန်ကိုကြားတယ်။ဟုတ်တယ်။မင်းကဲလိုက်တဲ့မြောင်ကလေးငါတို့အကြီးကဲရဲ့ရရကိုဆက်ခံမယ်မျိုးဆက်ပဲ။ဒါကြောင့်မင်းကိုကျေးဇူးဆက်ဖို့အတွက်အကြီးကဲကခေါ်ခိုင်းလိုက်တာ။ဟင်?မြောက်တွေမှာခေါင်းဆောင်ရှိတယ်။အခုလိုမျိုးလူတွေလိုစုဝေးနေထိုင်နေအကြီးကဲရှိတယ်ဆိုတာမျိုးကိုမောင်မတ်မကြားဘူးမမျိုးကတော့အရန်ကိုအံ့အားသက်သွားတယ်။ကျွန်တော်တို့ကိုကြည့်ပြီးတော့အံ့ဩနေတယ်ထင်တယ်။အင်းလေထင်လဲထင်နေစရာပဲ။ဒီရွာကမြောက်တရာရွာလို့ခေါ်တယ်။ကျုပ်တို့ကတာမန်မြောက်မျိုးနဲ့မဟုတ်ဘူး။ကပိပုံနာလို့ခေါ်တွင်ပြီးနောင်မှာပွင့်မဲ့ဖျားကိုလှုပ်ဖို့ပစ္စည်းဥစ္စာတွေကိုစောင့်ရှောက်ရတဲ့မြောက်အမျိုးနယ်ပဲပြောရရင်တော့
ရုပ်ရှိနိုင်ရှိပြီးတော့မျိုးရိုးဆင်ဆက်ဥစ္စာကိုဆောင်ရတာမျိုးအခုတိမ်ကလေးတဲ့မြောက်ကလေးကနောက်ခါမှကျွန်တို့တို့ရဲ့ရရကိုဆက်ခံမဲ့သူသူကတည်ဆုံသွားပြီဖြစ်တဲ့သူ့အမေကိုရှာဖွေဖို့ကြိုးစားရင်းနဲ့လမ်းမပြီးတိမ်တို့ဘက်ကိုရောက်လာခဲ့တာအဲ့ဒီမှာအသားစားကျုပ်တဲ့မွေမျိုးနဲ့တွေ့ပြီးတိမ်ရဲ့ကတင်ပေးမှုကိုခံလိုက်ရတာဒီအတွက်တိမ်ကကျွန်တို့တို့မျိုးနွယ်စုပေါ်တိတ်ကိုကျေးဇူးကြီးမားခဲ့တယ်တိမ်ကိုကျေးဇူးဆက်ပြစေမောင်မအတွက်အားအသိမှုတွေကအဆုံးမတနိုင်မြောင်ကြီးကရဲ့တောင်းဆိုမှုကိုခေါင်းလည်းမညှိမိတလို့ခေါင်းလည်းမခါမိသူ့ကိုခေါ်သွားလိုက်ပါပြီးရင်ကျွန်ုပ်ရဲ့ပိုင်ဆိုင်မှုစီကနေသူ့နိုင်တဲ့လောက်ယန္တနာတွေယူသွားပါစေကျုပ်မယူမောင်မငင်းဆန်မှုစကားတော့မဆုံးမြောင်ကြီးကငင်းဆန်မှနဲ့လူတလောက်သာယူသွားပါတင်ကမိခင်ကိုလှုပ်ကျွေးနေတဲ့တားလိုက်မှဖြစ်တယ်ဆိုတာကျွန်ုပ်သိလို့ပေးတာပါမိခင်ကြီးအကြောင်းနဲ့ပြောလာတော့မောင်မမငင်းတာသူ့နဲ့ဘေးကမြောက်ကြီးခေါ်ဆောင်ရစီကြောက်လန့်ငောင်ပေါက်တစ်ခုစီကိုလိုက်သွားမိတယ်ဟာညာလိုက်တဲ့ယတနာတွေအထဲကိုရောက်တာနဲ့ညာပြလာတဲ့ရွှေငွေကြောက်တံဗရံများတွေကိုကြည့်ပြီးတော့မောင်မရေရွတ်မိတယ်ယတနာတွေကတောင်ပေါ်ကြီးတွေလာကလိုင်ကိုထဲမှာပြည့်နေတယ်ဟိုးကပုံကအကြီးကဲပိုင်ဆိုင်တဲ့ဟာအဲ့ဒီကနေတင့်လို့တလောက်ယူသွားပါမြောင်ကြီးပြတဲ့ယန္နာပုံကမောင်မတ်တရက်ဆန်နေလောက်ရှိတယ်။မောင်မတ်အာအာတင်းစိတ်နဲ့သာကြည့်နေမိပြီးတော့ဘာကိုယူရမယ်ဆိုတာမသိဘူး။ပြန်ပြန်ယူပါ။တင်းပြန်မှုအချိန်မလောက်ခင်နေမယ်။ဘာကိုဆိုလိုလဲဆိုတာမောင်မတ်မသိပေမဲ့မပြန်ရတော့ရင်ဆိုတဲ့တွေ့ကဝင်လာတယ်။ဒီအတွက်ကြောင့်ပဲ။မောင်မတ်လည်းယန္နာပုံကြီးစီကအလွယ်ကူဆုံးဖြစ်တဲ့အတားရေအိုးလောက်ရှိမဲ့ရွှေရောင်အိုးလေးကိုသာကောက်မှယူလိုက်တယ်။တင်ယူပြီးပြီဆိုပြန်ထွက်ရအောင်မောင်မဲလဲနောက်ကြီးနဲ့တူကိုရဲကပြန်ထွက်လာတယ်သူ့အပြင်ရောက်တယ်ဆိုတာနဲ့ခုနကများပြားလာတဲ့မြောက်တွေကိုအကောင်တမိတော့မတွေ့ရတော့ဘူးသူတို့ကိုရှာမနေနဲ့တင်ပြန်မလန်းကိုကျွန်တော်ပြမယ်အခုရှိတာကဒီကနေထွက်ပြီးဆိုတာနဲ့တင်အနောက်ကိုလုံးဝလှည့်မကြည့်နဲ့မောင်ဝါကနေလွတ်ပြီးဆိုတာနဲ့အရှိတ်ဆူဆူကိုသာတင်းသွားပါမကြခင်တင်းရင်ကိုရောက်ပါလိမ့်မယ်ကျေးဇူးတင်ပါတယ်ဗျာ။ရပါတယ်။ကျွန်တော်တို့ကကျေးဇူးဆက်တာမဟုတ်လို့တင်ကျေးဇူးတင်စရာမလိုဘူး။တင်အမြန်သွားပါ။တော့ကြအချိန်လွန်သွားရင်ပြန်မရပဲနေလိမ့်မယ်။ဟုတ်ဟုတ်သွားပါပြီဗျာ။မောင်မက်လည်းထိတ်တလန့်ဖြစ်ပြီးမြောင်ကြီးညွန်ပြလမ်းစီကိုအပြေးထလိုက်တယ်။နောက်ကိုလုံးဝလှည့်မကြည့်ပါနဲ့။မြောင်ကြီးရဲ့တန်ကိုကြားပေမဲ့မောင်မက်လှည့်မကြည့်ရဘူး။အိမ်မပြန်ရရင်ဆိုတဲ့တွေးနေပဲ။ရှိကိုသာအားဆက်ပြီးတော့အတိမ်ပြင်းနေမိတယ်လက်ထဲကအိုလေးကိုကြည့်နေအောင်ပိုက်ပြီးတော့အချိန်ကြောက်ကြမောင်မက်ပြင်းနေမိတယ်ခမ်းမန်းကြီးတနားရီသာကမ်းမှာတော့တောဆက်ကိုရောက်ခဲ့တယ်သူနေထိုင်ရာရွာကလေးကိုလှမ်းတွေ့ရတယ်အချိန်ကဆုံးခံဝင်ချိန်လောက်ပဲရှိအောင်ပဲမောင်မက်လည်းဝမ်းတာအားရနဲ့ရွာအပြင်ကနေပတ်ပြီးအိမ်စီကိုအားတော်ခေါ်ဆိုင်ပြေးလာတယ်အိမ်စီကိုရောက်တော့သူ့ခြံဝင်ထဲမှာများပြားလာတဲ့လူတချို့ဝင်းထွက်သွားလာနေတာကိုမောင်မတ်မြင်လိုက်ရတယ်သူ့ရဲ့မိခင်တစုံတစ်ခုများဖြစ်တလားဆိုပြီးတော့စိုးရင်သွားတယ်အမေစိုးရင်တကြီးနဲ့အော်ဟင်းရင်နဲ့မောင်မတ်ခြံထဲကိုပြင်းဝင်လာတယ်သူ့ကိုမြင်တော့ခြံဝင်ထဲကလူတွေအားလုံးရေရွတ်တဲ့တဲ့ဖြစ်ကုန်တယ်ဟေးမောင်မတ်ပြန်ရောက်ပြီလူတချို့ကဝမ်းသာအားရနဲ့အော်ဟင်းကြပြီးတော့မောင်မတ်စီလှမ်းကြတယ်အမေဟောလူတွေအများကြီးပဲအမေဘာဖြစ်လို့လဲမောင်မတ်ကစိုးရိမ်နေကြနေမိတယ်အချိန်မှာပဲအိမ်မော်စီကသူ့အမေကမျက်ရည်ဆက်လက်နဲ့ပြေးဆင်လာတယ်ဒါအမေသားလေးမင်းမသိဘူးနော်အမေပြည့်သူကပြောရင်လည်းမောင်မတ်ကိုပြစ်ဖက်တယ်ငါသားလေးမသိဘူးဝမ်းသာလိုက်တာပျော်ပျော်ကြီးဖက်ကငုံနေတဲ့မိခင်ကြောင့်မောင်မတ်ဖြစ်စဉ်ကိုနားမလည်နိုင်ဖြစ်ရတယ်အမေဘာဖြစ်တာလဲဗျကျုပ်ကိုလည်းရှင်းပြပါဦးမောင်မတ်ကမေးတော့မိခင်ဖြစ်သူကဝမ်းသာလုံးဆုပ်ပြီးလုံးဝရှင်းမပြနိုင်ဘေးကလူတွေကအေးမောင်မတ်မင်းရွာကနေရုတ်တရက်ပျောက်သွားတာတပတ်တတိရှိပြီကွာဗျာဟုတ်တယ်ငါတို့လည်းမင်းကိုတောလိုက်သွားရင်
အန်နီရဲ့ကြုံပြီးထင်ပြီးတော့နေတိုင်းတုံးနေရှာတာမင်းအလောင်းမတွေ့သေးတော့မင်းအမေကိုတနာတာနဲ့ရှာတာကိုမရက်နိုင်မင်းနဲ့ဒီနေ့ထိဆက်ရှာနေကြတယ်အစားပြီးမဲ့ကျုပ်ကျုပ်သွားတဲ့တခဏလေးကအဲ့ဒီလောက်တောင်ကြာသွားတာလားမောင်မတ်တယောက်အဲ့တော့ပြန်မမိတယ်ကြားတဲ့သူတွေကလည်းမောင်မတ်စကားကြောင့်မင်းတက်ကုန်နေအဲ့ဒီချိန်မှာအသက်ရွယ်ကြီးတဲ့အဖိုးတယောက်ကကဲအားလုံးပဲကလေးကိုအိမ်ထဲကိုခေါ်ကြပါစင်ခင်နင်းကလေးငုံမနေနဲ့ဒီကလေးတခုထူဆန်းတာကြုံလာပြီသူ့ဘာဖြစ်လာလဲဆိုတာမကြည့်စမ်းပါဦးအကုန်လုံးကလည်းသိချင်တဲ့စိတ်ကြောင့်တက်ပတ်တလဲဖြစ်ကုန်ပြီးမောင်မတ်ကိုအိမ်ကိုခေါ်ကြတယ်ပြီးတော့မှဖြစ်စဉ်ကိုမောင်မတ်ကအဆဆုံးပြန်ပြီးတော့ပြောပြတယ်အားလုံးကမောင်မတ်ပြောတာကိုနားထောင်ပြီးတော့အံ့အားသင့်နေကြတယ်တချို့ကမယုံသင်တာတော့ဖြစ်တယ်ဒါပေမဲ့မောင်မက်လက်ထဲကအိုးလေးကတက်တဲ့ဖြစ်ပါနေတော့ဆက်လက်ပြီးဆက်ဆုပ်ဖို့အတွက်အိုးကိုဖွင့်ဖို့တောင်းဆိုတယ်။ဒါကြောင့်မောင်မက်လည်းအိုးလေးကိုလိုများရှိမှပဲဖွင့်ချပြလိုက်တော့အိုးတကယ်ယတနာတွေပါလားအများကြီးပဲဟုတ်ပါတော့အိုးပြီပဲမောင်မက်တို့တော့ချမ်းသာပြီတရားတော်ပေါ့ရေရွတ်တန်တွေကစီညံထွက်လာတယ်အိုးထဲမှာတော့ပြည့်ကျက်တိတ်နေတဲ့အမျိုးစုံသောဖိုးထက်ယတနာတွေအိမ်ကြီးကဆက်ပြီးတော့မောင်မတ်တို့သားမိချမ်းသာခဲ့တယ်။ဈားထဲမှာသူ့ဆန္ဒတွေလည်းဖြစ်ကုန်မြန်နေ။အဲ့ဒါကတော့သူတို့လူချမ်းသာဖြစ်ပြီးတိတ်မကြခင်မှာယတနာတွေကတချို့ကိုတကိုးကိုးလာခံနေရတယ်။ဒါပေမဲ့နောက်နေ့မနက်မှာပဲတကိုးကအဲ့ဒီယတနာတွေကိုပြန်လာထားတော့ဖမ်းမိခဲ့တယ်။ခိုးပြီးတော့မှဘာကြောင့်ပြန်လာထားရလဲလို့မေးကြည့်တော့တကိုးကသူ့ခိုးသွားခဲ့တဲ့ယတနာတွေအားလုံးကသူ့အိမ်ကိုရောက်တာနဲ့မီးသွေးမှုန့်နေဖြစ်သွားတယ်။အဲဒါကြောင့်တခိုးလက်လန်းဖြတ်မိလာဖို့တုန်းမှပြန်ပြီးဖန်ခံရတာ။ဒါပေမဲ့တခိုးလာထားတဲ့ယန္တနာတွေကိုမောင်မတ်တို့အိမ်မှာပြန်ဖွင့်ကြည့်တော့ငကိုအကောင်တိုင်းမရှိနေကြတယ်။ဒါနဲ့မယုံတဲ့သူတွေကစမ်းသပ်ကြည့်ကြညာတယ်။မောင်မတ်ကတုတ်ခွင့်ပြုတ်ကျနဲ့အချို့ကငားရမ်းနေပြီးတော့အချို့ကမသိအောင်ယူဖို့စဉ်းညာတယ်။တခိုးပြောတဲ့အတိုင်းမှန်ပဲ။ကျူသွားတဲ့သူတွေထဲမှာမှမောင်မက်စီကခွင့်ပြုချက်မရတဲ့သူတွေစီကပစ္စည်းတွေအကုန်လုံးကမိသူတွေဖြစ်ကုန်တယ်။ခွင့်ပြုချက်နဲ့ငှားသူတွေကဘာမှမဖြစ်ဘူး။ဒီဖြစ်စဉ်ကြောင့်ပဲမောင်မက်တို့ရဲ့အိမ်ကိုဘယ်တခုတည်းများမှဝင်ဖို့မစင်စားရဘူး။အချိန်တွေကလည်းကြာခဲ့ပြီးမောင်မက်ကလည်းဥပုမက်ဖြစ်လာတယ်။ဥပုမက်ကအသက်50ရွယ်မှာသူ့တိမ်ယတနာတွေကိုတုံးဆွဲနိုင်မဲ့သူမရှိတော့မှဆိုတဲ့အတွက်အုံးမပုံနှစ်ပုံကိုထုခွေရောင်းချခဲ့ပြီးရရှိတဲ့ငွေကြေးနဲ့အကူမျိုးပေါ်ကိုအပြီးပြောင်းရှိခဲ့ပြီးတော့သူ့ရဲ့နောင်မျိုးဆက်အတွက်နေထိုင်ရေးတွေစီစဉ်လို့များပြားတဲ့ရင်းနှီးမြှုပ်နှံမှုတွေလုပ်ခဲ့တယ်။ကျန်တဲ့တပုံကိုတော့မပြောင်းခင်မှာမြန်ရတော်ရွာရဲ့ရွာဦးထိပ်စီမှာ900ပြည်စီလေးတစ်စုကိုပြည်ခဲ့ပြီးတော့ဌာပနာထက်ခဲ့တယ်။ပြီးတော့ဖျားထိတဲ့နေရက်မှာကပိပုံနာမြောက်အမျိုးနွယ်တွေကိုအများဝယ်ပြီးတော့သာတို့အနုမောဒနာပြုခဲ့တယ်။ဥပုမရဲ့နောက်ပိုင်းလူတို့ကမြောက်တရာရွာကိုရှောက်ခွေဖို့ကြိုးစားခဲ့ကြတယ်။ဒါပေမဲ့ဘသူမှမြောက်တရာရွာကိုတွေ့အောင်မရှာနိုင်ခဲ့ကြဘူး။အဲ့ဒီပြင်ဥပုမကိုတိုင်လည်းအသက်40ရွယ်မှစမ်းသပ်တဲ့အနေနဲ့နောက်တစ်ကြိမ်ပြန်လည်ရှောက်ခွေရမှာလဲလုံးဝမတွေ့ရှိကြတော့ဘူး။ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဇလံပြီးဆုံးပါပြီ။နားထောင်သမိတ်ဆွေများလည်းကိုယ်စိတ်နဲ့ပြကျမ်းမှချမ်းသာတော်မူကြပါစေ။မော်ပေးတကြီးမင်္ဂလာညချမ်းလေးပါခင်ဗျာ။ကျွန်တော်ရဲ့မော် channel ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရလောကဇလံတွေကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရလောကဇလံကတော့ကိုင်းမင်းတွေကစိမ့်သေးဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါ रे လုံခဲ့သောနှစ်ပေါင်းများစွာကကကျွန်တော်ကဘကိုးရွမတော်ထဲမှာတက်လုံလံလုပ်ခဲ့တယ်လုပ်တဲ့ကလည်း3နှစ်လောက်ကြာလာတဲ့ခါလုပ်သမားအားလုံးနဲ့ခင်ခဲ့ကြတယ်ညညဆိုရင်တော့သူတို့နဲ့မိလေးဖို့ပြီးတော့စကားတွေပြောကြတယ်ဒီလိုနဲ့တညာကြတာစကားပြောနေကြရင်နဲ့အေယာရီတိုင်းသားတက်ခုတ်သမားမောင်ကြီးကသူ့ရွာတွေကဖြစ်ပျက်တဲ့ခုကိုပြောပြခဲ့တယ်ပထမတော့သူပြောတာကရွာကလူတွေကြောင့်နောက်တော့မှရွာမှာမုံတိုင်းတိုက်ပြီးတော့
ရွာတွေကလူတွေတချို့တည်ကောင်းကြပြီးနောက်ပိုင်းရွာတွေမှာတရေချောက်တယ်တေသူတွေကကိုထင်ပြတယ်အိမ်မက်ပေးတယ်အဲ့လိုခက်လန့်အကြောင်းတွေကျွန်တော်ပါဝင်အားလုံးကလည်းမက်တော်မခတ်ကြပဲနဲ့မောင်ကြီးပြောတဲ့သူ့ရဲ့ရွာတွေက6ချားဝက်ရွာတွေကိုနားထောင်ခဲ့ကြတယ်ကျွန်တော်လည်းတရေတစ်စီတွေကိုကြုံခဲ့ဘူးလားမဟုတ်တော့ယုံရခံမယုံခက်ကြီးဒါပေမဲ့လေးစားသမှုနဲ့အဆဆုံးသူ့ပြောတာတွေကိုနားထောင်ပေးခဲ့တယ်မိုးရသည်လည်းဖြစ်လာတောင်ပေါ်ကလည်းရေကျတာများလာတော့ကျွန်တော်တို့တစ်ခုတ်ကြံလုပ်ငန်းကအနေငယ်ပါလာတယ်တတိဖြစ်သူကလည်းကြီးကြပ်ရေးမှုဖြစ်တဲ့ကျွန်တော်ကိုအိမ်ကိုပြန်လည်ဖို့အတွက်ခွင့်ရရှိပေးတယ်ပြောတာပေါ့ဗျာအိမ်ပြန်ရတော့မယ်အဖေနဲ့အမေကိုမတွေ့ရတာကြာပြီပြန်တွေ့ခြင်းနဲ့အဲ့ဒါနဲ့ပဲနောက်ရက်မှာလုံသမားလေးတွေကိုနှုတ်ဆက်ပြီးတော့ကျွန်တော်အိမ်ပြန်လာတယ်ကျွန်တော်အိမ်ကအညာဒီသားကတော်ရွာလေးတည်းပါကျထားစီလိုက်နဲ့ခုံပေါ်မှာမောင်အေးပြတ်ပြတဲ့သူ့ရွာမှာဖြစ်ပျက်တွေကိုပြန်တွေးတော့မိသွားတယ်။ဟာငါကလည်းပေါက်ကြရတွေဘာတွေတွေးနေမှလည်းမသိဘူး။ကျထားဘုဒ္ဓယုံကိုစိုက်တော့အချိန်ကည7နာရီဘုဒ္ဓယုံကနေ9နာရီကျော်လောက်မှကျွန်တော်ရွာရှိတယ်။ကားလမ်းကမပေါက်သေးဘူး။လမ်းလျှောက်ရုံပဲ။ဒီလိုနဲ့ပဲဘုဒ္ဓယုံကနေအိတ်လွယ်ပြီးတော့လမ်းလျှောက်ထွက်လာတာ။ရေဦးနဲ့တမ်းမီကအဖော်ပဲလေညနေနာရီကမှဖြည့်ပေးခြင်းလမ်းလျှောက်လာတာရွာကိုရောက်ဖို့အတွက်သုံးမိုင်ကမဲ့လို့တော့တယ်တမ်းမီကလည်းအားကုန်တော့မယ်ဒုက္ခပါပဲလာမညဆိုတော့ပေါင်လဲမောင်းနေမိကလည်းပိတ်သွားပြီသွားပြီတမ်းမီအားကုန်ပါပြီတမ်းမီကိုအိတ်ထဲကိုထည့်ရေဘူးကိုဖွင့်ပြီးရေတောက်တယ်ပြီးတော့လက်ကျန်ခီးကိုရှောက်မယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ရှောက်လာတယ်ချာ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 အတန်တွေညံတရဝါတချို့ရဲ့အတန်တွေကကျွန်တော်စိတ်ကိုနှဲငယ်တော့လှုပ်ရှားစေခဲ့တယ်။ညမမောင်ကြီးတဲမှာကျွန်တော်တယောက်လေးလမ်းလျှောက်နေရတာစိတ်တော့အနှဲငယ်အားငယ်မိတယ်။ငိုရင်းကလည်းဖြစ်တော့မိတွေကလည်းပျော့တယ်။ရေဆက်ရေအိုင်တွေကလည်းဖွဲ့ပြီးပေါက်နေတယ်။ဂယူးဆိုင်ပြီးသွားနေရတာနောက်ဆုံးမှာတော့ယွာနားကိုရောက်ခန်းနေနှစ်မိုင်လောက်ပဲလိုတော့တယ်။ပါလို့လဲဆိုတော့ရွာရဲ့ပြင်16ဖာလုံးကမှာတင်ငင်ကုန်တစ်ခုရှိတယ်။အခုအဲ့ဒီရှိမှာကျွန်တော်ရောင်းနေပြီ။ငါဒါကိုဖြတ်သွားရမယ်။ကြောက်နေလို့မဖြစ်ဘူး။ဖြတ်မယ်ကွာဆုံးဖြတ်ပြီးရှောက်လာတယ်။တင်ငင်ကုန်ဘေးကလက်ပတ်မင်းနောက်ကိုဖြတ်တော့ဘုံငင်းနေဆိုတဲ့အတန်းအမလီပြာတက်ကန်းကျိုးတာဖျားဖျားစိတ်ထဲကကြောက်လန့်စာပြုတ်လာပြီ။တယောက်တည်းတင်ငင်ကုန်ထဲမှာဒီအချိန်မှကိုတဲကမသားကြီးတွေထလာရင်ငါပဲလို့လို့ရမလဲ။ဓာတ်တွေတွေးမိပြီးတော့လန့်လာတယ်။လူတွေကလည်းခတ်တာပဲ။အမြင်ဘူးတဲ့ຢာကိုပို့ကြောက်ကြတယ်။တရေကိုကျွန်တော်လည်းမမြင်ဘူး။အဲ့ဒါကိုကြောက်နေတာခတ်နေတယ်။ဟင်။ဖိုးစရဲ့ပြက်ထဲမှာအရေးမမဲ့ကြီးအဲ့ဒါကြီးကကျွန်တော်ဘက်ကိုကြည့်ပြီးတော့လက်ကြီးထုတ်ပြနေတာ။အာ။စောချူတွေပြန်လာပြီ။တရေလားလူလား။ဘာလဲ။တုံးလာပြီ။အသက်ရှင်မှုတွေမြန်နေပြီဖြည်းဖြည်းချင်းဇေယနာကိုရောက်သွားမှကြည့်တော့နတ်ယုတ်ကြီးတစ်ခုလက်ကတစ်ခုကိုညွှန်နေတဲ့ပုံစံမျိုးပြုတ်ထားတာတော်ပါသေးရဲ့တရေမဟုတ်ဘူးတင်းငင်းလေးကိုရောက်ပြီတင်းငင်းထဲကိုရောက်တော့ကျွန်တော်ဖြတ်လျှောက်လာပြီအေးနှုတ်ဆက်ပါတယ်တင်းငင်းကြီးရဲ့အဲ့လိုပြောပြီးတော့ကြည့်နေငါနေခိုးတွေကလည်းအိုးလေးတိုက်လို့တိတ်ခိုင်းလှုပ်တဲ့အတန်တွေကလည်းတရေတစ်စီတွေကကျွန်တော်ကိုလက်ဝရံမီနှုတ်ဆက်တယ်လို့ပြေးပြီကျွန်တော်ပြေးမောလာတယ်ခဏရက်ပြီးရေဘူးတဲကရေကိုတောက်တယ်အမောပြေးသွားတယ်ရွာကိုရောက်တော့မယ်ရှေ့ကမြင်နေရတဲ့လေကွန်ကြီးကိုဖြတ်ပြီးရင်သွားနိုင်ပြီဒီလိုနဲ့ရိုးမတော်တယ်မသွားခင်ရိုးမနေတုန်းကရွာပြင်ဒီလေကွန်ကြီးထဲမှာဥညိုမိုင်လို့ခေါ်တဲ့လူတယောက်စပားကြည့်ကလောင်းနေမိကြောင့်မိလောင်မိတေးခဲ့ရတယ်ညညဆို၆တယ်လှန့်နေလို့ပြပြကြရဲအခုကမနေ့နှစ်ချက်တီးနေပြီကျွန်တော်ကလည်းအဖို့မပါလန့်နေဒီညာအဲ့ဒီတရေနဲ့မတွေ့ပါစေနဲ့လို့ဆုတောင်းနေရတယ်လမ်းကလည်းဘော့တီဖြစ်နေတော့ခြေထောက်ပါမြုပ်ဝင်သွားတယ်အားယူပြီးတော့နောက်တလန့်လှမ်းနေအဲ့ချိန်မှာဦးညိုမှန်ကြီးလာပြီးချက်မလားငါလဲဘာတွေတွေးနေမှမသိဘူးကွာအဲ့ချိန်မှာ
ကျွန်တော်ခြေထောက်ကိုနောင်နေကတကူကဆွဲထားတယ်လို့ကြီးယုံလို့မရတော့ဘူးအာယူပြီးတော့ယုံနေတစ်ဖက်ကလွတ်သွားပြီးတော့နောက်တစ်ဖက်ကိုထပ်ပြီးယုံကြည့်တယ်မရဘူးအဲ့ဒီချိန်မှာပဲအချက်ချက်နဲ့အတန်ကြီးကျွန်တော်နောက်ကလာတာမမြင်ရသေးဘူးအတန်ကတဖြည်းနဲ့နီးလာတယ်ကြည်ရတာဦးညိုမှန်ကြီးလာပြီးတော့ငါ့ကို၆တာလားအတွေ့ပေါင်းစုံဝင်နေပြီမတိစိတ်ကအားငယ်တတာကလူအကျင့်လေတေချာဆောင်ကြည့်နေတော့ဖပြက်နှကောင်ကအရွက်ပေါ်ခုန်တက်လာတဲ့တန်ဖြစ်ရမယ်ကွာဆိုပြီးတော့လေတော်တဲ့ကဖွားအိမ်တွေကိုဖြတ်ပြီးရှောက်ခဲ့တယ်လေကွန်းကြီးရဲ့ဒီဘက်ရွာထိတ်နာအပင်ကြီးအောင်နေကြမှာပဲလွဲထားတဲ့အိတ်ကိုချုပ်ပြီးတော့အထဲကဆက်လက်လေးတလေးကိုတောက်ကအမောဖြစ်နေတော့မှာရမ်းမကြီးချစ်တဲ့တန်တစ်ခုကိုကြားလိုက်ရတယ်လူတယောက်ကတစ်ပင်ကြီးကိုမေးပြီးတော့ဆက်လိတ်မီညှိနေတယ်။ကျွန်တော်ဝမ်းသာသွားတယ်။တညလုံးရှောက်လာတာဘသူမှမတွေ့ဘူး။အခုမှလုံနဲ့တွေ့ရတယ်ဆိုပြီးတော့အဲ့လူကမင်းညှိပြီးတော့ကျွန်တော်နားကိုရောက်လာတယ်။ဘောင်းရဲ့ဒီမှာဘာလုပ်နေရလဲ။ကျွန်တော်ကလည်းပြောပြတယ်။ဘူတာယုံကနေလမ်းလျှောက်လာရတဲ့ကြောင်းနောက်ပြီးတော့တညငုံကြီးကိုဘယ်လိုဖျက်နောက်ဆုံးလယ်ကွင်းကိုဘယ်လိုဖျက်ရလဲဆိုတဲ့အကြောင်းကိုဆလိကလေးတောင်းရင်နဲ့ပြောပြနေတာအဲ့လူကမောင်ရင်ကတရေတစေတွေကိုမယုံဘူးလားအိုးမြင်မှမမြင်ဘူးလားဗျာယုံစရာလားကျွန်တော်စကားကြောင့်ဟိုလူကရေတယ်ဘသူမှနှစ်ဖူးတွေ့တူတွေ့မတွေ့သေးလို့ဒီစကားပြောနိုင်ကြတာတွေ့ရင်ဘာမှတော့ပြောနိုင်မှာမဟုတ်ဘူးအဲ့လိုပြောဆိုပြီးတော့သူ့ရဲ့ဖက်ရွက်ဆလိကြီးကိုအားနဲ့ဖွာတယ်မီးလောင်ကြောင့်မြင်လိုက်ရတာကအဲ့လူရဲ့မျက်နှာကမီးလောင်ခံထားတာမျိုးလန့်စရာကြီးသူကဖက်ရွက်စရိတ်ကိုဖြွားနေနဲ့မောင်ရင်ကဒီရွာသားလားဟုတ်ပါတယ်ပြန်မရောက်တာ၃နှစ်ရှိပြီအခုမှပြန်လာတာမိဘတွေကိုလာတွေ့တာဟုတ်ပါပြီဟိုလူကခေါင်းငိတ်နေပြီးတော့ဆလိတ်ကိုပြန်ဖြွားတယ်မင်းငိမ့်တော့အငွေမထွက်တော့ဘူးဒါနဲ့ပဲသူ့ရံမြင့်ချစ်ကိုထုတ်ပြီးညှိလိုက်ရာမြင်လိုက်ရတဲ့သူ့ရဲ့ရုပ်ရည်ကအငင်စရာပေါ်ပလီဆန်ငင်စရာမျက်နှာဆိုတာအကြီးပြလုံးဝမရှိဘူးအကုံလုံးလောင်ကျွမ်းနေတာနှာခမ်းကလည်းမရှိသွားတဲ့တောင်မြင်နေရတယ်ဒေဗင်းကစအကုံလုံးလောင်ကျွမ်းထားတဲ့ပုံကျွန်တော်ကြည့်ပြီးကြောက်သွားတယ်နောက်ကိုလည်းချစ်တလန်းဆုံးမိသွားတယ်ခမားရဲ့မျက်နှာကြီးကဘာလို့ဒီလောက်တောင်ဖြစ်ရတာလဲအဲ့လိုမကြည့်ရကျုပ်ကလည်းသမားလေးစပားဆိုင်တယ်စပားရိတ်တဲ့ငယ်စပားတွေချွေပြီးတော့ခဏနာတယ်ပြီးတော့ဆက်လိတ်တောင်းရင်နဲ့ပေးကနေအိပ်ပြသွားတာကျုပ်အိတ်နေတော့မှဆက်လိတ်မိကစပကွန်ချောက်တွေကိုထိသွားလို့ကျုပ်မျက်နှာမိဆက်သွားတယ်ကျွန်တော်စဉ်းစားနေတယ်သိနေတယ်လို့ပဲသူ့ဘာသူလဲဆိုတာကိုကျွန်တော်ကြောက်လန့်လာတယ်တုန်လှုပ်လာတယ်စဉ်းစားရင်ပေါ်လာတယ်ဖြစ်ကတော့ဒီလူကဆက်လက်ကြီးဖွားရင်လည်းပြောတာကမောင်ရင်လေးကျုပ်ကညိုမိုင်းပဲအဲ့လိုပြောတဲ့ချိန်မှာစက်သိန်းတွေကျင်းကနေပဲခနာကိုယ်တည်းကလျှက်စစ်ထွက်တယ်လို့မျိုးခံစားလိုက်ရတယ်တက်တက်တက်ရဲဆိုပြီးတော့ဟာအောင်ကခြားထားတဲ့အိတ်ကိုကင်ပြီးတော့နောက်မနေတမ်းပြေးခဲ့တယ်အပင်ကြီးအောက်ကနေဟာဟာဆိုတဲ့အတန်ကြီးကိုကျွန်တော်ကြားလိုက်ရတယ်သူ့လိုက်လာတယ်ဦးညိုမိုင်းကြီးကငါးနောက်ကလိုက်လာတယ်ငါကိုတတ်မလို့လားကျွန်တော်ရေအိမ်လေးကိုခြေချော်ပြီးကြာသွားတယ်ပြန်မထနိုင်ဘူးမောနေပြီပြေးလည်းမပြေးနိုင်တော့ဘူးခြေထောက်နားမှာသူရောက်နေပြီမင်းသိရတော့မယ်ဆိုပြီးတော့ကျွန်တော်ပေါ်ကိုခုံအုပ်တယ်အောက်မလိဗျာလှုပ်ကြပါအောင်ဗျာဟဲ့လူဟဲ့လူထတော့ဗျာဘူတာယုံရထဆိုင်နေပြီဟင်ငါအိမ်မက်မနေတာပါလားကိုယ့်ကိုပြန်ပြီးဆမ်းမိတယ်အင်းကြီးတွေပေါင်းပြီးတွေမနေ့ပဖို့ဖနက်ကအကောင်းကြီးရှိတော့မယ်ဟင်ငါမသိသေးဘူးပဲဝါနာအာရနဲ့အိတ်ကိုယူပြီးတော့ယထားဘောကဆင်းလာတယ်ညနေနေပြီဒီချိန်တန်းကအိမ်ပြန်တော့ငါတော့ဟာဦးညုံမကြီးကျုပ်မိုးလေးမှလာတော့မယ်စောင့်မနေနဲ့ဗျစိတ်ထဲကပြောပြီးတော့ဘူဒာယုံကခုံတန်းရှိပေါ်မှာထိုင်ချလိုက်ပြီးတော့အိတ်ထဲကဆလစ်စလစ်ကိုထွက်ယူကတောင်းရင်းနဲ့ပြုံးနေမိတယ်အဲ့ဒီမှာပဲမောင်ရင်မိတယ်လို့လား
မင်းကြီးကိုထုတ်ပေးနေမျက်နှာကိုကြည့်လိုက်တော့ဟင်ကျွန်တော်အဝေါ်စော်နဲ့သူ့ကိုကြည့်ရင်းနဲ့စိတ်တည်သေးသွားတယ်မီးလောင်တန်ရာလေးနဲ့လှုပ်ကြည့်ဟာဟာဆိုတဲ့အဲ့လူရဲ့ရေတံကပေါ်ထွက်လာတယ်ကျမကကြောက်တာကြောက်တတ်တာအာသူဘတို့တရေချောင်းတို့လာထားပဲရှေ့ဆုံးကကိုနေတာကျမကြောက်ကပြန်လာပြီးတော့အလုတ်သေးကိုပြန်မဝင်ခင်ကကျမတို့အိမ်မဲဆောင်တို့ကမျိုးသမီးတယောက်ခလေးငငယ်လေးနဲ့မီးရဝံလိုက်ပြီးတော့ထေသွားခဲ့တယ်။ကျမလည်းလှုပ်လှူထားခဲ့ပြီးတော့အဲ့ဒီတည်တဲ့အိမ်ကိုသွားကြည့်တာ။အမျိုးသမီးရဲ့မိကမခင်ဆန်နဲ့သူ့အိမ်လေကားတဲ့ပေါ်ဆုံးလေးရောက်ရောခြေလှမ်းနဲ့တန့်သွားတယ်။မတန့်မနေမလား။မြင်ရတဲ့မိငွေကခြောက်ခြားစရာ။ညာဘက်သားဆိုရင်တော့သူ့ပြက်လောက်တယ်။သူ့ယောက်ျားကခေါင်းကနေအီနဲ့ငုံနေတယ်မခင်ဆန်းကငကူကလေးကသွားကမတိမတာခေါင်းနေတာဆုံးနဲ့ဆုံးရောအယိုးပေါ်ရွတ်တင်နေမကောင်းလို့ကရုံးတုံလာတော့ကရုံးစပိုင်ပေါင်းနဲ့ငကူနေပါးတွေကလည်းအထဲကိုတတော်ကိုချမ်းဝင်နေတာအဲ့ဒါနဲ့ကျမရှေ့ဆက်မတက်ရေးပဲနဲ့ခဏရက်ကြည့်ပြီးတော့ပြန်ဆင်းလာတယ်ဆင်းရင်လိုက်တာကလည်းပြောမနေပါနဲ့အိမ်မှာကြမ်းတော့အပြည့်မရှိဘူးတနေ့လုံးမှတင်းနေစားတာတကြဘိုးတော်မရှိလို့ရက်ွက်ထဲလိုက်ပြီးတော့လှူခံရတယ်။အဲ့ဒီမခင်ဆန်မှာသာသမီလေးယောက်ရှိတယ်။အငယ်ဆုံးကလေးက3လအရွယ်ပဲရှိသေးတာ။နေ့လယ်တနင်္လာမှာတကြဘိုးလှုပ်ကြတယ်။အဲ့ဒီမှာအဲ့ဒီကလေးကိုလိုက်ပြခွဲတယ်။ကျမကရှေ့ဆုံးကလေးဘသူမှမပေးဘူးဆရာ။ခေါင်းမှချက်ကတော့ကြာတော့လိုက်ပြခွဲပေးတဲ့ဦးလေးကြီးကစိတ်ထူလာတယ်။ဒီကနေတုတ်ကြီးကိုခိုင်းပြီးတော့မှန်တယ်ပြီးတော့နင်အခုပေးမှလာမပေးဘူးလားငါမရချင်ဘူးတော့အဲ့လိုပြောဆိုပြီးတော့သုံးလေးခါလောက်မှန်တော့မှသူ့ရဲ့လင်ကြီးမှသူ့ယောက်ျားရဲ့အကုန်မိမကခလေးမရှိဘူးသူ့ကိုပေးလိုက်တယ်အဲ့ဒီအမကသူ့သားသမီးလေးကိုအရန်ချစ်တာဒီလိုနဲ့ပဲတကြိုပေးသွားတယ်ညကြတော့ခွေးတွေကအုံလိုက်တာကဘာပြက်မတက်ပဲကလေးခေါ်တဲ့အမကကျမတို့အိမ်တော်ပြလန်းတဲ့ကမနေ့ကျတော့အဲ့ဒီအမကပြန်ကြောက်ခဲ့ညကမခင်ဆန်သူတို့အိမ်ကိုလာတဲ့သူ့ကလေးကိုစိတ်မချတာတဲ့ငါတို့ကပြောပါတယ်နင်းသားကိုစိတ်ချပါတာအရင်လေးလို့စောင့်ရှောက်မှာပါလို့ပြောလဲမရဘူးတဲ့ချင်းတော်လေးကိုတော့ဝင်လာတဲ့တာတော်သူသိတယ်ကလေးကိုမြို့လို့ကလေးကရဲနေတာတဲ့အမလီကျမသာဆိုအသက်ထွက်ပြီပဲခလေးကလည်းခေါ်လာကလေးကနေမကောင်းပိုပြတိပြဆေးတွေကလည်းဆုံးနေတယ်အဲ့ဒီမကငိုတန်ပါကြီးနဲ့မခင်ဆန်ရဲ့သားလေးကိုခေါ်မသွားပါနဲ့အဲ့လိုပြောလေခလေးကမိခင်ဆုံးပြီးသုံးရက်ပဲခံလိုက်တယ်ခလေးလည်းသိသွားတယ်သူများတွေပြောတာကတော့သူ့သားကိုစိတ်မချလို့ခေါ်သွားတာတဲ့အဝေးဖြစ်ဖြစ်မိခင်တယောက်ရဲ့အာသမီပေါ်ဆွလနဲ့စိတ်ကတော့အံ့ဩဖို့ကောင်းပါတယ်ဟိုးခိုဝေကညွညွမှန်မှန်ရှင်းမဆုံးနိုင်တဲ့အကိုယုမကြီးအလှကညနေနေခင်ဧဝံကျိန်နေလုံးကြီးကိုကြည့်ပြီးတော့ရှုလို့မဝနိုင်အောင်လှပတင့်တယ်လို့နေတယ်ယုမဘောကစည်းစင်းလာတဲ့တောင်ကျချောင်းမကြီးကတောင်ကြီးဒီနားကရွာသုံးရွာဆန်ကြီးကျောင်းကြည်လင်အေးများတဲ့ရေတွေကိုတည်ဆောင်ပေးတယ်။ရွာသုံးရွာကချောင်းပေါ်မှာပြုတ်ပြီးတော့စိုက်ပျိုးရေးတို့လည်းရောသုံးဆွဲဖို့တဲ့လိုအပ်တဲ့ရေတွေကိုဒီချောင်းမကြီးကနေခရယူသုံးဆွဲခဲ့တယ်။တေယောနဲ့တူအားချစ်ချစ်ခင်ခင်ညီညွတ်နဲ့နေလာခဲ့တာ။ဟိုးရှိရှိဘုံဝါပြပြလက်ထက်ကလေးကရှိခဲ့တာ။တေယောနဲ့တူအားမခွဲခြားပဲနဲ့အမြဲတမ်းတက်ညီလက်ညီရှိခဲ့ကြတဲ့ရွာသုံးရွာ။ပေပင်နှန်းရွာ၊ဇီးနှန်းရွာဘုံယုံနှံရွာဆိုတဲ့ချစ်စရာကောင်းတဲ့အမိနာမတွေကိုပိုင်ဆိုင်ထားကြတဲ့ရွာလေးတွေမီယိုဖလာတောင်းရလဲလုတ်တမကုန်းနဲ့လောက်ကန်ဆောက်တောက်ကြတဲ့ရွာတောရွာတော်တလေပျော်မွေ့စရာကောင်းလာတယ်အဲ့လိုရွာသုံးရွာဆိုင်ကမထူးဆန်းပေမဲ့အခုဟာကလူတွေပါတုံမွေ့ဆိုင်နေတာကတော့ထူးဆန်းတဲ့ချက်ပဲတယောက်ကိုတယောက်အရန်တိတဲ့ကြတဲ့တငချင်းသုံးယောက်ဒေးဗီနန်းကမင်းခိုင်ရဲ့စည်တန်းရွာကမြတ်သူရဲ့ဝယုံတန်းရွာကမင်းထွေရဲ့အယောက်စီမှာတော့
သူ့အကျင့်နဲ့သူရှိကြတယ်မင်းခိုင်ကစကားပြောချိုတယ်လူကြီးလူငယ်ပေါင်းသိမ့်တတ်တယ်မြတ်သူကစကားပြောရင်ပြတ်တယ်လူငယ်တွေနဲ့ပဲအပေါင်းသိမ့်လောက်တယ်မင်းထွေးကြတော့စကားပြောရင်မချုံမချင်းနဲ့အစက်ကဒေါသပါလာရင်လက်ကအရင်ရောက်ပြီသားအဲ့လိုမတူညီကြတဲ့အကျင့်ဆိုးတွေနဲ့တယောက်ကိုတယောက်ထိန်းချောင်းရင်းနဲ့ကြီးပင်းလာခဲ့ကြတယ်အသက်အရွယ်တွေကမတိမ်မရိမင်းခိုင်က23နှစ်မြတ်သူက22နှစ်မင်းထွေးက21နှစ်လူကောင်းကအထောက်အဆောင်ကတော့မင်းထွေးမြတ်သူလည်းသူ့ပလာနဲ့သူရှိတယ်မင်းခိုင်ကတော့မပိမပါသူတို့တငယ်ချင်း၃ယောက်ကတယောက်အိမ်မှာထဲထိုးပြိုကျဲပြိုနှုတ်ကောင်းလိုက်တိုက်ဖို့ရှိရင်အတူတူကကိုညီပြီးတော့လုတ်ကင်ပေးကြတယ်ရွာ၃ရွာပေါင်းပြီးတော့အလောင်းကြုံမဲ၃ယောက်လို့အားလုံးကဝိုင်းပြောကြတယ်သူ့နှမကိုနှမမခေါ်ကြဘဲနဲ့အားလုံးမောင်ရင်နှမညီကိုရင်းနဲ့လို့နေကြတဲ့မိသားစုလေးတွေမင်းခိုင်ရေမင်းခိုင်မြတ်သူမလာသေးဘူးလားကွာ။ဩမိတ်ကလိမ့်နေတာထင်နေကွာ။ဒီကောင်ကလည်းကွာ။သွားနောက်ဆရာရှင်သွား။တိတ်သွားရင်သူများအရင်တိတ်မဲကောင်။ဟဲ့ကောင်မင်းခိုင်လက်နဲ့လဲကွာ။ဟမ်ရှေ့သွားစားနောက်ပါကွာ။အောင်ပါမြတ်သူလားကွာ။အစနောက်ကြမှာဝေးသည်သူကအရင်တွေ့တာကွာဟာဟိုမှလာပြီမြတ်သူမင်းမလဲကွာတော့ကနေလာကနေဆိုရင်မိတ်ကပ်ပြင်ရတာနဲ့စပင်ပြင်ရတာနဲ့ကြာလိုက်တာမြတ်သူရာနင့်ကြီးတော်မိတ်ကပ်ပြင်ရမှာလားကွာအမေကိုစောင့်နေတာအမေရွာဦးကျောင်းကိုသွားပြီးတော့ဆုံးညိုင်သွားပို့တာခုံကြီးကတရားဟောနေလို့ကြားနေတာအဲ့ဗျာမျိုးကိုသွားဖို့ဒီကစောင့်နေတယ်လို့မရှောက်ဘူးလားဟမ်အာကွာငရေတွေကြီးကုန်တော့မှာပဲမင်းခိုင်ကဲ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 ထောက်လာကြည့်လာပြီလားဘယ်မဲ့တော့ကွာထောက်လာကြည့်မမြင်ပါလားခဏနေအောင်ဆိုပြီးတော့ပြန်မလာသေးဘူးကွာကြီးတန်းစပားတွေတင်နေတာဖြစ်မယ်အဲ့ဒါကြောင့်ကြာနေတာဟောအတန်တော်ကြာနေရပြီကဲတက်ကြကွာသွားမယ်နေပါအောင်ကွာငါမသိလို့မေးဦးမယ်မင်းတို့ငါထင်ရသုံးပြကဘဲကိုသွားပြီးဖုတ်มาလဲ။ဟာဗျာဘဲနဲ့ငါထင်ရသုံးပြလဲကိုပုတ္တူ။မင်းသားသုံးလက်တော့လုတ်ပါဗျာ။မင်းတို့မြို့ကိုဘာသွားလုံးကြမှာလဲ။ KTB တို့မှာဆက်တို့သွားမယ်ဆိုရင်ငါ့ကိုခေါ်အောင်တော့လိုက်ချင်လို့ပါ။အမေဗျာမာဆက်ကိုသွားစရာမလိုဘူးဗျာ။ကျုပ်လုတ်ပေးလိုက်မယ်။မာဆက်တက်တောင်ကောင်းသွားအောင်မယ်။ဟေးအဲဟုတ်ပါလားကွာ။လုံဆက်မအောင်မြတ်သူရာ။သာဆုံးပေးပြခမားထော်လာကြီးခွေကျုပ်ကိုပေးကျုပ်ကမိမယ်ပြီးရင်ခမားဟိုးရှိမှမောင်းနေကျုပ်ထော်လာကြီးနဲ့နင်းပေးမယ်အဲ့ဒါမာဆက်ထက်တောင်ပေါ်ပြီးကောင်းသေးတယ်အေးရိုးလေးအဟုတ်မှတ်နေတာသူတို့သုံးယောက်မျိုးကိုသွားတာအကြောင်းရှိတယ်တခြားယောက်ကသူတို့တငယ်ချင်းတွေကဆိုင်ကယ်တွေဝယ်စီးနေကြပြီဆိုတော့သူတို့သုံးယောက်လည်းဆိုင်ကယ်ဝယ်ဖို့အတွက်မျိုးကိုတက်လာတယ်သူတို့သုံးယောက်ရဲ့မိဘတွေကတော့အထီးလို့ပြောရလားအောင်ပြည်စုံကြတဲ့သူတွေသူတို့တုံယောက်ကလည်းအလုံးလုံးတဲ့နေရာမှာတော့တကယ့်ကိုရှားတဲ့လူငယ်တွေအလုံးများတဲ့လူတွေမှာဆိုရင်ဘယ်ကူမှသွားတာလာတာမမြင်ရပဲအလုံးထဲမှာပဲစိတ်နေပြီးတော့လောက်ကြတဲ့လူတွေသူတို့တွေစကားပြောနေပို့ထုံးမောင်ထော်လာကြီးမြို့ထဲကိုဝင်လာတယ်ဆိုင်ကရောင်းဆိုင်ရှိတဲ့လမ်းကိုရောက်တော့သူတို့တုံယောက်စိတ်မကြံခဲ့တဲ့လာလာငါညီတို့ဆိုင်ကယ်လိုချင်လို့လားလားလားဝဲဝဲမဝဲဝင်ကြည့်ပါအဲ့တော့လည်းဝဲပေါ့ကွာအဲ့ကောင်လေးဘာလာလောက်တာလဲကွာခုကောင်မြင်ထုံးမဟုတ်လားအဲ့ကောင်မြင်ထုံးဟာကွာအခုမှပြန်တွေ့ရတယ်ဘာတွေလုံးနေတာလဲကွာမင်းမလေးတောက်ချက်တာကောင်းလိုက်တာဩမင်းတို့တွေလိုတတိသားတွေမဟုတ်တော့လဲဒီလိုပဲကွာငွေရဖို့အတွက်ရှာရဖို့ရတယ်ဒီလိုစကားတွေမပြောပါနဲ့ကွာမင်းအဆင်ပြေလားမင်းမြင်တော့ငွေလိုရင်ပြောတော့ဟဲ့ကောင်ဘာမှအားမနာနဲ့တက်ငယ်ချင်းချင်းချင်းပဲကွာအေးပါကွာမင်းတို့စီကဒီလိုစကားကြားတာငါဝမ်းသာမိပါတယ်ကဲအခုဘာလုပ်မလို့လဲဆိုင်ကယ်ဝယ်မလို့လားဟုတ်တယ်ကွာတို့၃ယောက်တယောက်တစီဝယ်မှာဘောစီရေဒါကျွန်တော်တက်ငယ်ချင်းတွေပါတော်တတိတွေပြကဲအခုဘာမျိုးစားယူမှာလဲဟုတ်နာကျိုးလင်ရှိလားအဲ့ဒီကောင်တ
တယောက်နဲ့ယူမယ်ကွာရှိတယ်မဟုတ်လားမင်းတို့ကံကောင်းတယ်လို့ပြောရမှာပဲမနေ့ဖြန်ကြိုးလိုက်နေကိုအော်ဒါမာတဲ့သူစီကိုပို့တော့မလို့ပဲအဲ့ဒါမှားထားတဲ့သူကထိုင်းကိုဆေးတော့ပြလို့နောက်အတော့မှပို့ရမှာလာလာငါနောက်လိုကလိုက်ခဲ့လိုက်ပြမယ်မော်ဒန်ကတော့တလာပိုင်းလို့ကအယုံဆွဲကတော့မင်းတို့သိမှာပါကဲယူမယ်ကွာအပြည့်ထုတ်ပေးအပြည့်မှကြည့်အောင်မယ်ထွန်မင်းနဲ့ဆိုင်ကကောင်းလေးတွေကဆိုင်ကယ်သုံးစီးကိုတွန်းလာတယ်ဘလို့လဲမင်းခိုင်မင်းကြိုက်လားမဲ့သူမင်းရောမင်းမနေပါနဲ့ကွာမင်းကနားလေတဲ့သူမင်းယူဆိုရင်တခါလေးယူမယ်သုံးစီးဆိုတော့စင်းနေနဲ့ညှိပေးအောင်မင်းထောငါပုံမှန်လေးလေးပဲပြောမယ်မင်းထွေးငါစီးကိုလာပြီငါနဲ့အဆင်ပြေတော့ဆိုင်ကယ်အရောင်းဝယ်ဖြစ်ရင်ငါ့ကိုဘောစီးကမင်းတို့ကိုရောင်းနေစေတဲ့ကအနေတစည်းကို2000လောက်ပေးတယ်မင်းထုံးရအဲ့လောက်ရိုးသားရလားမင်းထွေးအခုမင်းတို့နေရမှာအခြားတစိမ့်နေဆိုရင်ငါစီးဝိုင်းလေကွာဒါပေမဲ့မင်းတို့ကတစိမ့်မဟုတ်ဘူးအဲ့တော့ငါရိုးသားရမှာပေါ့ကွာစေးမင်းလိုက်ပါအောင်ကွာမင်းဘောစီးကိုဘောစီးစေးမင်းနေတယ်မင်းတငယ်ချင်းနဲ့မဟုတ်လားကွာစောစောကမင်းကိုဘာလုပ်နေလဲဘာကူညီလို့လဲငွေလုံးပြောလို့ငါကြားမိတယ်ဒီညီလေးရဲ့တငယ်ချင်းပေါ်မှာထားတဲ့စိတ်ဓာတ်ကိုလေးစားမိတယ်မင်းရောက်လိုက်မင်းထောမင်းသိပါတယ်အတက်နိုင်ဆုံးစိတ်နဲ့ပြေးလိုက်ကွာမင်းတဘောပဲမင်းထောအေး14သိန်း5000မင်းထွေအဲ့ဒါငါဖြတ်တဲ့စိတ်ဘယ်လိုလဲကြိုက်လားမင်းခိုင်နေမဲ့သူရောဘယ်လိုလဲမင်းနဲ့မင်းတွေကောင်းနေဆိုရင်တခါတည်းမောင်းတော့မယ်ကွာစီးကျင်နေပြီကွာမြင်မြင်လောက်ကြကွာဆိုင်းမအားလုံးကိစ္စပြီးတော့မြင်ထုံးကိုခေါ်ပြီးတော့ထမင်းလိုက်ကြွေးကြတယ်မြင်ထုံးရဲ့ယူတာမှုကိုတက်ငချင်း၃ယောက်ကဝန်တာအားနဲ့မင်းယူတာမှုတွေတို့တက်ငချင်းရဲ့လက်ဆောင်ငါမယူချင်ပါဘူးကွာမင်းတို့ပေးတာလက်ဆောင်မှမဟုတ်တာပတ်စံတွေလေကွာအရေးတယ်ကွာအဲ့ဒီပတ်စံနဲ့တို့တွေတစ်ခုခုဝယ်ပေးရင်မင်းကြိုက်တဲ့တွေ့ရင်တော်သေးတယ်မကြိုက်တဲ့ PC ဆိုရင်ဘယ်လိုလုပ်မလဲကွာယောက်ကွာယူထားလိုက်ရှာရှည်နေသေးတယ်ကဲတို့ပြင်မယ်ကွာပြပြမောင်းတော့တော့ပြီးပါကွာသွားပြီသူတို့၃ယောက်မျိုးကနေပြန်ထွက်လာတော့နေတောင်ကျနေပြီသူတို့တွေခမမှန်လေးစီးလာကြတာသူတို့ရွာတွေကိုလှမ်းမြင်နေရပြီဟေးဟိုးရှိအပင်အောင်ကြရင်ခဏရအောင်ကွာအပေါ်သွားခြင်းနဲ့သူတို့၃ယောက်ရွာ၃ယောက်ရဲ့လမ်းဆောင်လမ်းကွာပေးနာမှာအောက်နေတဲ့မကြီးပင်ကြီးအောင်မှာခဏရက်တယ်အားလေအားလာအားလေအားလာဟေးဘာသာလဲကွာအေးကွာငါလည်းကြားလိုက်တယ်ဘယ်နာကအော်တာလဲမြက်သူငါအနာကိုလာနေဆိုင်ကတွန်းလာခဲ့မင်းခါဒီအတန်းကဘာသာကြီးလဲကွာဟေးဘာကြီးလဲကွာမြက်သူအဲ့ဒါဘာကြီးလဲမသိဘူးလေကွာဟဲ့ကောမင်းဘာတွေអော်နေတာလဲဘာတွေអော်နေတာလဲចောင်းតောင်းតောင်းလာမလုံနေတော့မျိုးកាត់သွားမယ်ဘာမှတ်နေလဲဘာកောင်းနေမှတ်နေလဲဟမ်တို့ကိုខាត់တော့ខាត់နေပြီကွာမင်းខៃសែងកែសិនទៅပြီးတော့មីងញ៉ធោះជីសាកွာမင်းខៃទីយ៉ាងសែងកែကိုសិនទៅလိုက်ပြီးတော့មីផွင့်လိုက်တယ်ဟာဘာလဲကွာလက်တွေခြေတွေမှာမရှိတာអော်អော်កောတနာစရာဘလို့များဖြစ်တာပါလေဘလို့လုပ်ပြီးတော့တန်းလျှောက်လာလဲမသိဘူးဒီလိုညမအောင်လျှောက်သွားနေရင်လှဲတွေနင်းကုန်တော့မှာပဲအောက်သေးပါဦးကွာကဲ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 မင်းခိုင်ညကွာဟိုဇရက်ပေါ်ကိုပို့ပြီးတော့တင်ပေးလိုက်မယ်ငါ့ကိုကိုပါအောင်ကွာမြတ်သူရောက်ဝင်ပြီးတော့မပေးလိုက်တဲ့ကဇရက်ပေါ်ကိုတင်ပေးလိုက်တယ်သူ့ထမင်းစားရမှာမဟုတ်ဘူးကွာညကွာအင်းကိုမမြင်ပြန်ပြီးတော့ထမင်းနဲ့ဟင်းနဲ့ယူပြီးတော့ပြင်လာကြမယ်။အေးကောင်းတယ်ကွာ။ပြင်လာကြမယ်။ရေဘူးလေးပါယူခဲ့ကွာ။သူတို့တွေတယောက်တယောက်စီလမ်းခွဲပြီးပြန်သွားတယ်။သူတို့ရဲရောက်ချင်းမှာမိဘတွေကိုကြိုးကြောင်ရှင်းပြပြီးတော့မြက်သူကစောင်းနဲ့ခြေနှောင်းနဲ့ယူသွားတယ်လို့မင်းခိုင်ကဝတ်စားနေယူတယ်။မင်းတူကတော့စားဖို့တောက်ဖို့ယူပြီးတော့ပြင်လာကြတယ်။သူတို့အိမ်သားတွေကတော့ဆိုင်ကယ်တွေကိုတော့ကြည့်တော့မကြည့်လိုက်ရဘူး။ဆိုင်ကယ်မီးရောင်ကလမ်းဆောင်ကနှိမ့်ရှည်မကြည့်ပင်ကြီးကိုလာပြီးတော့ထိုးတယ်
ဆိုင်ကယ်ကိုစီးနဲ့ပြင်လာခဲ့ကြပြီးဆော့ဆော့ကလူစီကိုရောက်လာတယ်။ဟမ်မြက်စွာဖျားဘယ်လိုတွေဖြစ်ကုန်တာလဲ။ဟဲ့ကောင်မြတ်သူလာကြည့်ပါအောင်ကွာ။သူကကိုတက်တာအစင်မြင်နေတယ်။ဟုတ်ကွာမိုက်ချက်ကွာ။ဟာသူကတော့ချေပြက်လက်ပြက်မို့လို့တနာပြီးအိမ်ကိုပြန်ကြတာ။ဒိန်းကဒီမှာညစ်နေပါလား။ပြောလဲပြောချင်စရာချေပြက်လက်ပြက်ကလေးတစ်ဖက်တစ်ချက်မှာအမျိုးသမီးတစ်ဖက်တစ်ယောက်နဲ့သူကညိမ့်တာမေးပါအောင်ကွာစောစောတုန်းကတို့တွေ့တော့တူတအားနဲ့အခုတော့ဘာတမ်းမှမထွက်ပါလားဟိုလူမဆွမ်းနတ်မဆိုတာဒါမျိုးထင်ပါတယ်ဟိုကိုလူကျော်ကတော့သူတို့ကိုရှိတယ်လို့တော့မသိဘူးခရုလည်းမဆိုင်ဘူးသူတို့ကိုကြည့်ပြီးတော့ပြောနေတယ်မိထွေမင်းယူလာတဲ့စားသောက်တွေကိုစားမှာမဟုတ်တော့ဘူးသူစနဲ့လူတယောက်နဲ့သူတို့သုံးယောက်နဲ့မှလာပြီးတွေ့ရတယ်။သူတို့အံ့ဩမယ်ဆိုလဲအံ့ဩစရာအမျိုးသမီးနှစ်ယောက်ကိုကြည့်တော့ဖြူဖြူချောချောလေးတွေဘယ်လိုဖြစ်လို့များဒီလူနားမှာကန့်နေကြပါလဲ။အကြောင်းရှိလို့အကျိုးရှိတာပေါ့ကွာ။သူ့မှာအကြောင်းရှိလို့အကျိုးဖြစ်တယ်ဆိုတာနားလေလိုက်ရင်ရှင်းသွားလိမ့်မယ်။ကဲကဲကဲ။မင်းသားကြီးကျွတ်တို့ပြန်တော့မယ်။ခမည်းတော်ရနေတာကိုနှောက်ရက်ပေးမရင်တောင်းမနဲ့။ပြန်ပြီဗျာသူတို့တငယ်ချင်းတွေပြန်သွားကြတယ်သူတို့မြင်ခဲ့တဲ့ချောလာဆိုတဲ့အမျိုးသမီးတွေရဲ့ရုပ်ရည်အင်္ကာကကြောင်းမဖွဲ့ရကောင်းအောင်ပြောင်းသွားကြတယ်ဆိုတာသူတို့တွေသိကြရင်တော့အဆင်ပြေမယ်မထင်မင်းထွေတရသူ့အိမ်ကိုရောက်တော့သူ့အမေကိုအမေရေအမေကစေတနာနဲ့ထည့်ပေးလိုက်တာကိုရောက်တော့မောင်မင်းကြီးသားကမိန်းမခန့်ငယ်ချောချောနှစ်ယောက်ကိုတယောက်တစ်ဖက်စီအစားသောက်တွေစားပြီးတော့ပြောင်းနေကြတာအံ့ဩပါလေဗျာခြေမရှိလက်မရှိတဲ့ယောက်ျားနှမမိမဖြူဖြူချောချောလေးနှစ်ယောက်ကပိုကတ်နေတာတစ်ခုတော့တစ်ခုပဲဖေးလူလေးမင်းပြောတဲ့ခြေပြက်လက်ပြက်နဲ့ဒေါခိတာကမိမနှစ်ယောက်နဲ့ဟုတ်လားဟုတ်ပါဖေးကျွတ်တို့ကိုအရေးထောင်မလို့ဖို့ဗျာစောစောလေးတဲ့ဇီးရပေါ်ကိုရှစ်ပေးခဲ့တာဘလို့တွေပါလေဗျာလောကကြီးကဘာတွေဖြစ်နေတာလဲယူတော်ယူကျင်လာပြီ။တောရစလုံးသူတို့မိသားစုတွေကိုပြောပြကြတယ်။အားလုံးကအံ့ဩပနံဖြစ်ကုန်တယ်။မကြည့်နဲ့သိဘူးဗျာ။ကြုတ်ပြန်သွားကြည့်အောင်မယ်။ညနေနေပြီလို့လေမတော်ပါနဲ့တော့ကွာ။ကြုတ်တယောက်နဲ့တော့ဘယ်သွားပါမလဲဗျာ။မင်းခိုင်အောင်လက်သူကိုခေါ်သွားမှာ။မင်းထွေးတယောက်ပြန်သွားဖို့ဟန်ပြနေတော့မှာမင်းခိုင်နဲ့လက်သူတို့အပြင်နောက်ကအဖော်နှစ်ယောက်ပါပါလာတယ်။ဘယ်လိုလဲကွာမင်းထွေးမင်းလမ်းဆုံးကိုပြန်သွားမယ်လို့စိတ်ကူးနေတာမဟုတ်လားမှန်လိုက်တာကွာငါအခုပြန်သွားမယ်လို့နေတာမင်းတို့ကိုလာခေါ်တော့မလို့ကွာသွားကြမယ်မြတ်သူမောင်းကွာသူတို့ဆိုင်ငယ်၃စီးနဲ့ပြန်လာကြည့်တော့ဘာမှမရှိတော့ဘဲနဲ့စောစောကဟောလူထိုင်တဲ့နေရာမှာလဲညှီစိုးစိုးအနှံ့တက်တွေကြံနေခဲ့တယ်ဟင်လည်းရောက်သွားပါလေဘိုးဝေးတော့မသွားနိုင်ဘူးတော့ဒီနားမှာပဲရှိအောင်မယ်ကဲဒီနေ့တော့ထားလိုက်ပါတော့ကွာနောက်ရက်တွေဒိန်းနဲ့ထပ်တွေ့ချင်းနေတယ်ဟုတ်ပါကွာပြန်ရမယ်သူတို့ဘာမှမတွေ့တာနဲ့ကိုစီအိမ်ပြန်လာတယ်မြတ်သူကပေါ်ပြီးတော့စိတ်ကထက်သန်နေတယ်နောက်တခါအဲ့လူဘယ်နေရာမှာတွေ့တော့စိတ်နေတောင်းထားအောင်ပါဒီလိုနဲ့နောက်ရက်တွေမှာဘာတမ်းမှမကြမိတော့သူတို့တုံးရအောင်စဉ်းစားမိတယ်ဘယ်ပြောက်သွားတာပါလဲအလိုမှတရင်အစနာရှာမရဘူးကြားလည်းမကြားဘူးဒီလိုနဲ့ဆယ်ရက်မြောက်တဲ့နေ့မှာတော့အတန်ပြန်ကြားလိုက်ရတယ်အဲ့ဒါကတော့ညဘက်တော့တက်ပြီးဝါခုတ်သွားကြမယ်တဲ့သမားတွေပြောပြခဲ့တာရွာသုံးဆိုင်လမ်းကွာနာမှာညကသူတို့တွေခြေပြက်လက်ပြက်နဲ့လူတယောက်ကိုဇရက်ဘုတ်ကိုရွှေ့ပြီးပေးလိုက်တာလမ်းကအကျော်တဲမကြီးကိုပြောသွားကြတယ်အဲ့ဒီအကျော်တဲမကြီးကမင်းခိုင်တို့ရွာကပါမင်းခိုင်နဲ့ကြားကြားချင်းမှာသူ့သွားမိတယ်တော့ဖို့ညကလှဲသမားတွေပြောတော့တဲ့အကြောင်းသိကျင်နေပြပြောပြတော့တော့ဖို့ညကပြောသွားကြတယ်လေရွာသုံးဆိုင်လမ်းကွာမှာလှဲလန်းပေါင်တဲ့ဘေးမှာချစ်ပြက်လက်ပြက်နဲ့ယောက်ျားတစ်ယောက်ကိုတွေ့လို့ဇရက်ဘုတ်ကိုတင်ပေးခဲ့ရတယ်လို့ပြောသွားတယ်မင်းခိုင်မင်းခိုင်တယောက်ချက်ချင်းပဲဆိုင်ကဲနဲ့မြတ်သူနဲ့မင်းထွေးစီကိုမောင်းထွက်လာတယ်မင်းထွေးဟဲ့ကောင်မင်းထွေးမင်းခိုင်ငါဒီမှာကွာဒါဒီကိုအဖေလိုလဲမင်းခိုင်ကိုချေးပြက်လက်ပြက်တဲ့ရင်ညကရရဲကွာ
အကျော်တဲ့တော်ဖို့ကိုသွားမကြည့်တာညာကလှဲသမားတွေတွေ့လို့ဇေယျဘော်ကိုရှေ့ခဲ့တယ်လို့ပြောတယ်။မျက်သူရောက်လာတော့သူတို့သုံးယောက်တိုင်မင်ညာတယ်။ညာကမှောင်နေပြီဆိုတော့ဘသူမှမမြောင်လမ်းကွက်မှာသွားပြီးတော့ပုန်းနေကြဖို့အတွက်တိုင်မင်လိုက်တယ်။ညနေနေမွေငယ်ကတငယ်ချင်းသုံးယောက်အင်္ဂါလူတွေကိုခွင့်တောင်းပြီးတော့တောင်းရမှာအလို့ရှိလို့တငယ်ချင်းတွေကိုသွားကုန်မယ်ဆိုပြီးပြောခဲ့တယ်။သူတို့ဆိုင်ကလေးကိုစီနဲ့အင်္ဂါနေထွက်ပြပြီးတော့ဆိုင်ကလေးကိုရွာတဲ့ကတိုက်အိမ်မှာအပ်ခဲ့ပြီးထားခဲ့တယ်။သူတို့နဲ့တူအဖော်ဖြစ်နေအင်္ဂါလဲတရင်ငါးတွေကိုပါခေါ်လာခဲ့တယ်။လမ်းသုံးခါကိုရောက်တော့မြက်သူတို့လဲခင်းတွေကနေအဲလီတွေမှာထိုင်ဆောင်နေကြတယ်။အဖေဖြစ်နေနေလုံးကပျောက်သွားပြီးအမောင်ဘက်ကိုတန်းလာတယ်။လမ်းသုံးဘက်ကတော့တိတ်ဆိတ်နေတယ်။သူတို့တွေတဲကနေပြန်ထွက်လိုက်ပြီးလမ်းဆုံနဲ့နေတဲ့တန်ဒီအောင်ဖြည်းဖြည်းချင်းတိုးလာတယ်။မင်းခိုင်လေးခေါထောက်တာကွာ။မြတ်သူရောအားလုံးလေးခေါကိုစီကင်ထားပြီးတော့အချင်းတွေကိုစောင့်ကြည့်ကြတယ်။ဟောဟောမဟောမတွေ့လား။အေးမြင်နေခဏနေရောကွာ။သူတို့တွေဘာလုပ်နေကြမလဲ။စောင့်ကြည့်မယ်။လာရောက်လေးကခတ်မမိန်ဆိုတော့မြင်ကွင်းကတိတ်မကောင်းတေချာဆုံးသတ်ကြည့်မှမြင်ရတာမြတ်သူအိုးလမ်းမကြီးဘေးမှာငုတ်တုတ်ထိုင်နေတာခြေပြက်လက်ပြက်မဟုတ်လားရှ်တူတူကွာဟုတ်တယ်ဟုတ်တယ်မင်းထွေအနာကိုထပ်တို့ရအောင်ကွာငါတို့မယ်ကွာမလိုက်ခင်နဲ့ကြလားငါတယောက်ထွေတိုးသွားမယ်ပြီးတော့မှခြေနဲ့ကြည့်ပြီးလိုက်ခဲ့မင်းထွေကလေကတဲ့ခမင်းမင်းဘေးကနေလမ်းဆုံနဲ့လေးအောင်တိုးထောက်ပြီးတော့သွားနေတာမြင်နေရတယ်မင်းတို့လမ်းဆုံးလာရောက်တော့ဇရက်ပေါ်ကနေမျိုးသမီးတယောက်ကဆင်းလာတာမြင်နေအားကြောင့်အသာခေါင်းကိုငုံထားလိုက်တယ်ဟင်ပုတ်စော်နှံလိုက်တာမသာပုတ်စော်ကြည့်ပါလားဟုတ်ဟုတ်အမျိုးသမီးဆင်းလာမှဒီအနန်းကနန်းနာဒါဆိုဟိုနေ့ညကတွေ့ခဲ့တာဒီအမျိုးသမီးပါလူတွေမဟုတ်ကြပဲနဲ့နာနာဘွားတွေလိန်နာကိုခံလိုက်ရတာပဲမင်းတို့တယောက်လေးကွန်းကိုတိတ်ချဆောက်ကံပြီးတော့ပြစ်ဖို့နေရာရှာတယ်။မင်းခိုင်ကလည်းမင်းထွေးလိုမျိုးနောက်ကနေအိုက်သွားပြီးတော့လမ်းဆုံကိုကြောက်ကက်ကပ်ပြီးတော့သွားလိုက်တယ်။ဟာဟိုလူကိုချီသွားပါလား။စောစောကမျိုးသမီးကဟင်ဒီကောင်နဲ့တက်စိတ်ဖြစ်မယ်။ဟာဟိုရင်းညားကကြားခဲ့ရတဲ့အတန်ပါလား။သူ့ဘာလို့ဘာလို့လဲ။မင်းထွေးကဝိုင်းဖန်မှုအတွက်အချိုက်ဖတ်လိုက်တယ်မင်းထွေးအချိုက်ဖတ်တံကိုကြာရောဇရက်ပေါ်ကိုတံမီးတွေနဲ့ဝိုင်းထိုးပြီးတော့အတင့်လေးခေါင်းနဲ့ပြစ်ကြတယ်လေးခေါင်းနဲ့ဝိုင်းပြင်ရင်ပဲဇရက်ပေါ်ကလည်းခုံဆင်းပြီးတော့ပြောက်ကုန်တယ်တော်သေးတာပေါ့ကွာလူထင်ပြီးတနာနေကြတာလက်ဆက်တော့နာနာဘဝတွေပါလားမြတ်သူကနောက်ကနေအတင့်ထိုးလိုက်တယ်ချီးပြက်လက်ပြက်နဲ့ထပ်ပြီးတဲ့လူကိုလေးခေါင်းနဲ့လိုက်ပြစ်တယ်။လိုက်ကြစမ်းကွာ။ဘာကောင်မဖြစ်ဖြစ်မှုရောက်လိုက်ကွာ။သူတို့တွေနောက်ကနေအတင်းလိုက်ကြတော့ချီးပြက်လက်ပြက်သွားနေတဲ့ကောင်ကလူကောင်သွားတဲ့လိုမျိုးခက်မမြန်သွားပြီးတော့ကိုင်းတော်လေးကိုဝင်ရောက်ပြောက်ခွဲသွားတယ်။အော်မင်းနဲ့ရှုပ်ကြကွာ။ဒီလက်တော်ရှုပ်နေတာအကုန်ရှုပ်ကွာ။ကိုင်းတော်ကြီးကိုမင်းတို့ရှုပ်လိုက်တော့အကုန်လုံးနှီးပါလောင်ပြီးမှသူတို့တွေပြန်လာကြတယ်။သူတို့တွေကိုင်းတော်ဆက်ကပြန်ကန်နေမှထိုးချတာတခုတွေ့လိုက်တယ်။အဲ့ဒါကတော့မီးလောင်နေတဲ့ကိုင်းတော်တွေကနေပြေးထွက်လာတဲ့ခွေးနီလေးသုံးကောင်။အထီးတစ်ကောင်အမနှစ်ကောင်။တိုင်းတော့မီးလောင်မြင်တဲ့ကနေအသေးအံပြေးထွက်သွားကြတယ်။သူတို့တင်ငချင်းသုံးယောက်ကျောင်းကတော့အဲ့ဒီယွမ်မှာပြန့်နှံ့သွားတယ်။တရဲကိုကိုယ်တိုင်ချီပြီးတော့ဇရက်ပေါ်တင်ပေးခဲ့တဲ့သုံးယွမ်ပါလောင်းကျော်တဲ့သူတွေဆိုပြီးတော့ပျော်စမတ်တွင်ကြံ့ရင်ခဲ့ပါတယ်။ဒီမှာလေးမယ်ကျွန်တော်တင်ဆက်ပြခဲ့တဲ့ပရန်လောကဇလံပြီးဆုံးပါပြီ။အားထောင်သမိတ်ဆွေများလေးကိုစိတ်နှပြကျန်မော်ပရိသတ်ကြီးမင်္ဂလာညချင်လေးပါခင်ဗျာ။ကျွန်တော်တို့ရဲ့မော့ချန်နယ်ကနေညစဉ်တင်ဆက်ပေးနေကြဖြစ်တဲ့ပရန်လောကဇလံတွေကိုတင်ဆက်ပေးတော့တာမှာပဲဖြစ်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရန်လောကဇလံကတော့တင်းញိုင်ကုန်းကပြင်တဲ့ချမ်းဆိုတဲ့ပရန်လောကဇလံကိုတင်ဆက်ပေးတော့တာမှာပဲဖြစ်ပါတယ်။အော်ဟီအိုဆိုတဲ့လွန်ကျက်တွန်တန်ဆုံးမှာအိမ်မော်ကျန်တဲ့ရွာလေးကပိုတစားဒီစားလူတွေနှုတ်ထခြင်းနဲ့တူတပ်ဝင်လှောက်ရှားလာတယ်။
တချို့ကလေတဲ့စိတ်မပြင်းတဲ့သူကပြင်းနေတချို့ကသမင်းချက်သူကချက်နေပန်းတဲ့ပွင့်ရေထိလိုက်တယ်လို့လမ်းဆန်းမှုပြင်းတဲ့သမိုင်းလေးကနေတနေ့ကိုဖျက်ဆီးမှုအတွက်ဒီယွာလေးကအသင့်ဖြစ်နေခဲ့ပြီးမေလာကြီးဒီနေ့လက်သမားလေးကိုမနှက်စာသမင်းချက်တွေ့ဖို့ပြင်ထားလိုက်အောင်နော်အောင်မလို့တော့မကျွေးနိုင်ဘူးသူတို့ကိုတန်ရာတန်ကြီးပေးခိုင်းတာဒါတော့ဒါပေါ်မိမရသူတို့ပေါ်စေတနာထားတော့ကို့ပေါ်လည်းစေတနာပြန်ထားမှာပေါ့ကွာတော်ပါတော့ကိုလှမြိုင်စေတနာထားတာမှထားတာဂယုမဆိုင်ဘူးပတ်စံပေးထားတာကောင်းကောင်းမလို့လို့ကတော့ဟောဒီကမေလှပစံနဲ့တွေ့သွားမယ်ကိုလှမြိုင်တယောက်စိတ်ပြက်နေပဲပြန်လှဲနေလိုက်တယ်ပြောလို့လည်းရမှာမဟုတ်ဘူးသူမိမမေလှအကြောင်းကိုသူသာသိဆုံးဖူးဆိုတဲ့တနေတူသပင်းရှိကြီးကိုချလိုက်တယ်ရှင်လေးရပါလားမေလှရဟဲ့အကောင်တွေနင်းတို့နောက်ကျလာကြည်လားသူများပတ်စံယူထားပြီးတော့အလုတ်ကိုဆော့ဆော့လာမှာပေါ့ဟဲ့တကယ်တည်းမှာပဲသူတို့ကိုသူတို့ရှင်ဘရင်များအောင်းမှနေလားမသိဘူးပြောကိုမပြောချင်ဘူးမိမဖြစ်သူမေလာတန်ကြောင့်မင်းနေရာကနေကိုလာမြိုင်ဘယ်လုံးဖွင့်ပြီးခြံဝါကိုကြည့်လိုက်တယ်အိမ်ဆောင်မဲ့လက်သမားတွေစိတ်ပြက်လက်ပြက်နဲ့ခြံထဲဝင်လာတာတွေ့ရတော့အားနာပြီးတော့တော်ပါတော့မိမရာသူတို့လည်းတခါတလေနောက်ကျမှာပေါ့ကွာတိတ်လေနောက်ကျတာမှမဟုတ်တာ10မိနစ်လောက်ပဲဥစ္စာဟိုတော့ရမလားသူများပတ်စံယူထားရင်ဒီလိုလို့လို့ပဲရမှာလဲတောင်းမှမှာတယ်အမရေဒီနေ့နည်းနည်းလေးနောက်ကျသွားတယ်ဒီအတွက်လေညနေနောက်ကျပြီးမှအလုတ်ပြန်သိမ့်ပြီးပါမယ်ဟမ်ပြောကိုမပြောချင်ဘူးပြောလိုက်ရင်ဒီတားကြီးပဲဒါကြောင့်နေတို့တွေမွေးနေတာပြည်ပစသူကော့ပတ်ကော့ပတ်နဲ့ချန်ပီယံကိုထပ်သွားတယ်အကူတောင်းမှာပါလေကွာအကူမိမကပတ်စက်ဆုပ်ပေမဲ့စိတ်ရင်ကောင်းပါတယ်ရပါတယ်ဗျကျွန်တော်တို့နားလဲပါတယ်စိတ်ထဲမှာတော့မကြည်အေးလှုပ်ဆရာရှိတာလှုပ်ကြတော့ပြောပြီးတော့လက်သမားတွေထွက်သွားတယ်ဟိုမှာကွာအဖန်ရင်အိုးနဲ့ထင်ရကလည်းရှိတယ်လက်သမားတွေလည်းလှုပ်ဆရာရှိတာလှုပ်နားဆရာရှိတာနားနဲ့အိမ်ဆောင်ချင်းကိုအစာပြုတ်လိုက်တယ်ဟဲ့အကောင်တွေဘာထိုင်လုံးနေကြတာလဲသူများပတ်စံယူထားပြီးတော့ဒီလိုထိုင်နေလို့ရမလားဘယ်အချိန်အပြင်ကပြင်အောင်လာမယ်မသိတဲ့မိလှတန်ကငှက်ဆိုးတစ်ကောင်လိုပေါ်ထွက်လာတယ်မဟုတ်ပါဘူးမယာဒီကအရန်ပူလောက်ခဏနားနေတာအမအိမ်ကိုတတ်မှတ်ရတွင်ပြီးအောင်လို့စောက်ပေးပါမယ်နင်တို့နော်ပြောကိုမပြောချင်ဘူးပါဇက်ကပေါ်စီပေါ်စီနဲ့စိတ်အစာစားတယ်လို့မနာတမ်းပြောပြီးတော့ဟမဲသွားချက်နေတဲ့မေလှကိုကြည့်ပြီးကိုလှမြိုင်တယောက်ခေါင်းခါမိတယ်လုံးဝမကြည့်နိုင်ဘူးကွာအရက်ခွက်ကိုဇပွဲကိုဆောင်းချပြီးတော့အတမဆရာကိုအောင်ကြီးကပြောလိုက်တယ်ဟေးဘသူ့ကိုမကြည့်နဲ့တာလဲကွာမိဟာကစုံမရှိအစာမရှိနဲ့ဘသူရှိရမှာလဲကွာကိုဂျန်တော်မှမေလှပေါ့ကွာအေးဟုတ်တယ်ဒီကောင်မကအတက်ငငယ်နဲ့ပတ်စံရှိတဲ့ဆိုပြီးတော့မောက်မာနေတာမကြည့်နိုင်ဘူးကွာတခုခုလုံးမကိုကြည့်နေမယ်မင်းတကယ်မကြည့်နိုင်ရင်ငါပြောတယ်လို့လုပ်မလားငါမှဆရာရှိတယ်ဟုတ်လားလုပ်မယ်ကွာဒါဆိုလာသွားမယ်ငါဆရာစီကိုနှစ်ယောက်သားပြောပြီးတော့ရက်ဆိုင်ကထွက်ကဆရာဆိုတဲ့သူစီကိုထွက်လာတယ်ဖိုးအိမ်လားအေးအိမ်ကဘူတိပုတ်ဆက်တနတ်မှတ်ထားတယ်လို့ထရန်တွေကကြွတူကြတဲ့ယူယူရွေညှိစွစွနဲ့ခြံနိုင်တွေကလည်းတူဦးကောင်းကနေလို့အာအုပ်ကောင်းကမှမသိတဲ့ပုံစံနဲ့ချိန်ထားတယ်။ခြံထဲကတိုင်မှချီထားတဲ့ခွေးနဲ့ကြည့်တကောင်ကလည်းသူတို့ကိုစားမတက်ဝါမတက်ကြည်တာစက်တိုင်းထားကြတာ။ဟဲ့ကောမင်းဟာကွာဘယ်လိုလဲအိမ်လည်းအဟုတ်မှလည်းလုံပုံတော့ဟုတ်ပါလေကွာဒါအောင်လန်းတက်တဲ့ဆရာကြီးအိမ်ငါဆရာကြီးဆရာကြီးဆရာကြီးဘာတူလဲကွာအတန်ကတာယာနာပြောဝယ်မရှိပဲ၆ကက်ကက်ကိုအဲ့တက်ကြီးကျွန်တော်ဖိုးတာဟုတ်ပါအေးလာဝင်လာခဲ့အိမ်ထဲကိုစောင့်ဝင်လိုက်ပြီဆိုတာနဲ့ကျိုးထဲမှာစိတ်ငနေပဲဖျားစင်မရှိလူဦးကောင်းကမှမှထွန်လာတဲ့ဖျောင်းနိုင်လင်းအောင်ပါဖိုးတာအောင်ဆရာကိုတွေ့ရတာတရေကိုတွေ့ရတယ်လို့ပဲကျွတ်တို့ကျတဲ့ဇဝင်းတွေကိုအယိုးတစ်ချောင်းနဲ့တွဲပြီးတော့စီထားတယ်။တ
ွားမတိုက်ဘူးလားမသိဘူးမဲနေတဲ့သွားတွေကဖိုးတစ်ချောင်းတစ်ချောင်းထွက်လာတဲ့နတ်တွေကလည်းအော်ကလီဆန်ပြီးတော့အန်ပါအန်ဂျင်နေလာဘာကိစ္စလဲတာအိုဒီလိုဝါဆရာကြီးလူတယောက်ကိုပညာနည်းနည်းပေးရင်လို့ပါရတယ်လေဘလောက်ထိဖြစ်စေချင်တာလဲနည်းနည်းပပဝဆရာကြီးအိမ်ဆောက်တဲ့နေရာမှာနည်းနည်းထက်ပေးစေချင်တာလာလာလာရတယ်လိုက်ခဲ့ကြဆရာကြီးဆိုသူခေါ်ဆောင်နောက်ကိုသူတို့တွေလိုက်ခဲ့တယ်တအောင်လောက်သွားပြီးတော့သူတို့ဦးတည်နေတာပညာတစ်ခုဆိုတာသိလိုက်ရတယ်ဘာမှလုပ်ဖို့ပါလေဆရာကြီးဆိုသူကပိုကြည့်တကြည့်နဲ့ဘာတွေချာနေမှမသိဘူးအချိန်ကလည်းည7နာရီကျော်နေပြီအောင်ကြီးတောင်လိုက်တာလိုက်ရတယ်ကြောက်တော့ကတော့ပြောင်းနေနဲ့ရုတ်တရက်ဆရာကြီးဆိုသူကဒီမိဘုံမှာနေတဲ့အကောင်ဒီကောင်ဆိုတော့ပဲတာ ਉ အဲ့ဒီမိဘုံကမှတ်တိုင်ကိုဖြုတ်လိုက်ကွာနာမည်အသက်ပါပါပဲစေပြီးရင်ငါ့ကိုပေးဆရာခိုင်းတဲ့တိုင်းမီးဘုံကမှတ်တိုင်ပင်ချက်ကိုဖြုတ်လိုက်တယ်။ရပြီဆရာ။အေးပေး။ပင်ချက်ကိုယူပြီးတော့မီးဘုံဝိမာချဖျောင်းနိုင်တဲ့လိုအပ်တာတွေထုတ်ပြီးလှုပ်ဆရာရှိတာလှုပ်တယ်။မန်းဆရာရှိတာမန်းနေတဲ့ဆရာကြီးဆိုသူကိုအောင်ကြီးကပါဇက်အဟောင်းသားနဲ့ကြည့်နေမိတယ်။ကဲလုပ်ငန်းစမယ်။မင်းတို့တွေစီမဖောက်ကြနိုင်တော့ကြာလား။ဟုတ်ကဲ့ဆရာကြီး။အိုးငါဆရာအမိန့်ကိုနာခံ။အခုချက်ချင်းငါခိုင်းတာလို့မလုံလို့ကတော့ငါဆရာအကြောင်းသိစီရမယ်အခုချက်ချင်းငါရှိရောက်ငါဆရာအမိတ်စကားဆုံးမသိမကြခင်လောက်မှာမေဘုံတွေကနေနေရဲ့အကောင်ကြီးတကောင်ထွက်လာတာဖုံးထားတဲ့ဖြောင်းနိုင်ပြီးအောက်ပါအတိုင်းသာမြင်နေရတယ်အောင်ကြီးတယောက်ကြောက်လွန်းလို့လိတ်ကတောင်လွတ်မတက်ပဲမကြောက်ခံနိုင်ရောလားဒီလိုနေရာမျိုးမှာဒီလိုနာနာဘဝနဲ့နှစ်ဖူးတွေ့ရတာဟုတ်ပြီဟုတ်ပြီငါဆရာအမိတ်ကိုနာခံဒီပြင်ကျက်နဲ့တို့လိုက်သွားအဲ့ဒီမှာနေအဲ့ဒီအိမ်ကမဲလှဆိုတဲ့မိမကိုငါခိုင်းတဲ့တိုင်လောက်ကမဲအမိန့်နဲ့လည်းဆုံးရောအကောင်ကြီးကပြင်ထဲကိုတိုးဝင်သွားပြီးတော့ပြင်ကျက်ကသီးတာကိုလှောက်ခါသွားတယ်ငါဆရာအမိန့်ကိုနာခံအခုချက်ချင်းပြင်ကျက်ပြန်ငိမ်ပြင်ကျက်ကပြင်ငိမ်တော့တာနဲ့ပြိုင်နဲ့ဆရာဆုပ်သူကအောင်မီကိုအောင်မီအောင်မီအောင်မီးဆိုတဲ့တန်တဲ့ကြီးကတញ្ញံတစ်ခုလုံးထဲမှာတည့်တင်ထပ်သွားတယ်။နေနှုတ်တွေတိတ်ချဆောင်တော့အိမ်ကိုကိုအလီနဲ့တော့ဘာတွေထိုင်ကြည့်နေတာလဲ။ဟမ်လောက်ကြလေတကယ်တည်းမှာပဲ။မိန်းလှကိုတစ်ချက်ကြည့်ပြီးတော့အောင်ကြီးတယောက်မြေခွေပြုံပြုံလိုက်တယ်။ပြီးတော့သူ့ဖွဲ့ယူလာတဲ့ပြင်ချက်ကိုလူမမင်းနဲ့တနေရာမှာကပ်ပြီးတော့ဟမ်မပြက်ပဲတခြားလူတွေဆက်လုံရင်းနဲ့စိတ်ထဲမှာတော့တို့ကြပြီပေါ့မဲလာရာကဲအမအိမ်လည်းပြီးပြီနေချင်းတက်လို့ရပြီကျင်းတဲ့ပိုင်ကတော့ကျင်းတော့အရေးတကြီးကိစ္စတွားတဲ့ရှိလို့ပြန်လာမှပဲလုပ်ပေးမယ်အောင်မလို့နော်တခါတည်းအပီးလုပ်သွားတာမဟုတ်ဘူးတကယ်တည်းမှာပဲကြောက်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 လက်ခါကိုလည်းအဲ့ထုံမှယူရပါတယ်ဗျအချင်းချင်းနေပဲအောင်ကြီးကပြောပြီးတော့လက်သမားပစ္စည်းတွေကိုတင်းဆဲပြီးတော့ခတ်တုတ်ပြန်လာတယ်ကိုလာမြိုင်အိမ်မှာတက်နေလို့ရပြီတဲ့မဲလာကလည်းကွာခုံကြီးတွေပါတယ်ပင်ပရိတ်တွေပါတယ်ရုပ်ပြီးမှနေပါတာဟိုတော့ကလည်းတုတ်ကအဲ့လိုအယူတွေမရှိဘူးနေမှပဲရှင်းမနေကြိုက်တဲ့နေရာမှာသွားနေတရွတ်စုံနဲ့အိမ်တကြီးပေါ်တက်သွားပြီးတော့အိမ်ကြီးကိုလှည့်ပတ်ကြည့်တယ်အားဆိုတဲ့တနေတူအော်တန်ယောက်ကိုလာမြိုင်တယောက်အပြေးတစ်ပိုင်းလေးရောက်လာတယ်ဘာဖြစ်တာလဲနီနီရဲ့ကြီးအကောင်ကြီးတကောင်ထုတ်တန်းပေါ်ကနေကြုတ်ကိုကြည့်နေတာလက်ညှိုးတစ်ခုနဲ့မဲလှပြရကြည့်လိုက်ရဟာဘာမှမရှိပါဘူးကွာမင်းမျက်စိအမြင်မှားတာဖြစ်မှာပါမဲလှတယောက်မျက်စိကိုပုံပြီးပြန်ကြည့်တယ်ဘာမှမရှိတော့ဘူးငါပဲအမြင်မှားတာလားမဟုတ်ပါဘူးစောစောကတေချာမြင်လိုက်တာပါကိုလာမန်ကိုကြည့်တော့လေဘာမှမမြင်တယ်လို့နာအမိမာတာနေမှာပါ။ဒီနေ့သာစားပြီးတော့ပြင်များနှစ်ယောက်အချစ်တလင်းမှာစစ်ခင်းဖို့အတွက်အိယာဝင်ခဲ့ကြတယ်။မောမောနဲ့အိတ်မလို့လို့တော့ရုံးဆိုအေးဆက်ဆက်လက်ကြီးတခုကခြေထောက်ကနေကင်ပြီးတော့ခရင်အောက်ကိုဆွဲချသွားတယ်။
ဘုံဆိုတဲ့တန်းတဲ့တူအမလီသိပါပြီတော့ဘာဖြစ်တာလဲမိမသူကျုပ်ကိုအေးဆက်ဆက်လက်ကခြေထောက်ကကာမီကရင်မော်ကနေဆွဲချတာဟာမဟုတ်တာကွာဘာမှမရှိပါဘူးကွာထမင်းလုံးတစ်စိတ်ချောက်တာဖြစ်ပါပါမိမအိတ်ကင်ခြေထောက်မစေးဘူးထင်တယ်သွားခြေထောက်သွားစေးတယောက်ကြာပြောလို့ရေစေးဖို့အိမ်နောက်ရေကပင်ကိုထွက်ပြီးတော့ခြေထောက်ရေစင်းနေတော့ကဲပါဦးကိုလိုက်မယ်ကြီးကဲပါဦးဟာအာဖြစ်ပြန်ပြီလေမိမရာကျုပ်ကျုပ်ကိုနင်းနီရေးရဲနဲ့အကောင်ကြီးကအိမ်ပေါ်ကနေရှာထုတ်ပြတယ်အဆွေကြီးကလည်းတထောင်လောက်ရှိတယ်ကျုပ်ကျုပ်တယ်ကျုပ်ကျုပ်တယ်ဟာမရှိပါဘူးကွာမင်းကလည်းဘာတွေဖြစ်နေတာလဲစိတ်ညစ်လိုက်တာကွာညာကြီးမင်းကြီးလာလာပြန်အိတ်ငါရှိတယ်မကြောက်နဲ့မကြောက်နဲ့လို့သာပြောရတယ်သူမင်းမကိုယ်တိုင်ကကြောက်တော့လို့အေးဆန်နေတယ်စိတ်ထဲမှာတော့စိတ်ဝေစားဝါနှစ်ယောက်သာခန်းထဲပြန်ဝင်ပြီးတော့ဟိုက်မကြံတော့မှဒုံဒုံဆိုတဲ့တန်ကိုကြားလိုက်ရတယ်။ကိုကိုလာမြိုင်ရှင်ကြလား။အိမ်ရှိအေကန်ကလူတယောက်ပြေးနေတာ။မကြားပါဘူးကွာ။မင်းတယောက်ပဲကြားနေတာ။ဟုတ်မှဟုတ်တည်းရဲ့လား။ဟင်ရှင်မကြားဘူးလား။ကျုပ်ပဲကြားနေတာ။ကဲပါဦးရှင်။ကျုပ်ကပဲခြောက်နေတာတဲကြပြီ။ဟုတ်ကြားပြန်ပြီ။ရဲနေတာရဲတဲ့တန်ကြီးကြားရတယ်။လုပ်ပါဦး။ကေပောင်းကျုပ်ကိုအောင်မလီကိုလာမြိုင်ဟိုဟိုမလီနင်းနီကြီးတော့ရှာတက်လန်းနဲ့ထုတ်တန်းပေါ်ကနေစောက်ထိုးကြီးဆင်းလာတယ်။ကဲကြပါဦးကျုပ်ကိုတတ်တော့မယ်အောင်မလီကျုပ်ကိုတတ်နေပြီအောင်မလီနင်းနီကြီးနင်းနီကြီးတော့အမှုရီနဲ့ရှာကြီးတက်လန်းကြီးလုပ်ပါအောင်ကျုပ်ကိုစားတော့မယ်ကြောက်တယ်ကြောက်တယ်နင်းနီကြီးတော့အဆော်ရီနဲ့မျက်ဖြူကြီးလမ်းပြီးတော့အော်နေတဲ့မယ်လာကိုကြည့်တယ်ကိုလာမြိုင်တယောက်ဘာလို့လို့ဘာကာရင်မှမသိတော့ဘူးမေလာအော်တန်ကြားလို့ထင်နေအိန်နီနာချင်းနေရောက်လာတယ်။ဘာဖြစ်တာလဲ။ဟမ်။ဘာဖြစ်ကြတာလဲ။အော်တန်နေတဲ့တူတက်လာတဲ့ဘေးအင်္ဂါလူတွေကိုမေလာမြင်နေ။ဟဲ့မေလာ။ရောက်ကြပါဦး။မေလာကိုဆွဲကြပါဦး။ဟိုမှာတည်တော့မယ်။ဘာတွေကြောင်ကြည့်နေကြတာလဲ။မေလာတယောက်အတန်ထွက်တဲ့ချက်မထွက်တဲ့ချက်နဲ့မျက်လုံးပြီးမျက်စံပြုံနဲ့နေနေကြီးရှာတလန်းကြီးနဲ့အစော်ရီနဲ့လက်ပင်တက်ညင်းနေပြီ။အဲ့လိုတွေအော်နေတယ်။အဲ့ဒီချိန်မှာပဲဘေးဖိတ်ကြစမ်းအဖွားအောက်တယောက်ရောက်လာပြီးတော့လက်ထက်ကရေမက်နဲ့ပတ်တော်မှမိလှတယောက်ငင်ကြသွားတယ်။မိလှကတော့မြော့မြော့ပဲကြံတော့တယ်။ဒီအိမ်မတတ်မို့လူတွေအားလုံးအပြင်းထွက်အဖွားကြီးတန်ဆုံးမှမိလှကိုပွေပြီးတော့အားလုံးအပြင်းကိုပြစ်ထွက်သွားတယ်။ခဏကြာမှာအိမ်ထဲကနေဟုံတိုင်းဆိုတဲ့အတန်မျိုးစုံကြားလိုက်ရတယ်။ဒီတိုင်ထားလို့တော့မရတော့ဘူးဆရာပြေးมาရမယ်ပိုးပွဲရွာကဆရာဥရှိအောင်ကိုတော့ပြညာညာတွင်ညီမယ်ဆရာတော့ပြညာပြီးတော့ထမင်းဟိုးတိုးချက်လောက်မှာဆရာရောက်လာတယ်ဟာဒီအိမ်မှာအစိမ့်တည့်ရရှိနေပါလားတော်တော်အကောင်ကြီးနေပြီလူကိုပါအန်ရဲ့ပြုတ်နိုင်နေပြီနဲတာကြီးမဟုတ်ဘူးလှုပ်ဆရာရှိတာလေးလှုပ်မန်းထားတဲ့အချီကိုတဲ့အိမ်လုံးအပြင်ကနေပတ်လိုက်ကြဒီကောင်ကြီးကအိမ်ရောက်ကိုဆင်းပြီးတော့တရွာလုံးကိုဒုက္ခပေးတော့မှနင်းမြလို့သူ့တပီးတွေကိုလည်းအော်ပြီးတော့ခိုင်းတာရှိတာခိုင်းသူကလည်းပြင်ဆင်တာရှိတာပြင်ဆင်နေအားလုံးပြီးတော့ဥရှိအောင်တရားပညာတရားတန်ကအထက်ဆရာကြီးတွေကိုတိုင်တယ်ပြီးတော့လုပ်ငန်းစလုပ်တယ်ဘုံငုံဆိုတဲ့အင်းကြီးတစ်ခုလုံးကတုတ်တုတ်ခါအောင်လှုပ်ရမ်းပြီးတော့အတန်ပေါင်းဆောင်ထွက်လာတယ်နင်းဒီကောင်ကြီးကထွက်လာကစီတားထားတဲ့အပြင်ကိုထွက်ဖို့ကြိုးစားတယ်ဒီကကြည့်တဲ့လူတွေကလည်းအတိုင်းသားမြင်နေရတယ်။အော်မလေးတော်နေတာကြီးမှမဟုတ်တာ။ဟုတ်ပါကွာ။အဆွေကြီးတွေကလည်းတရံလို့ရှိတယ်။ရှာကြီးကလည်းနေတာမဟုတ်ဘူး။အမိုးတွေကလည်းရှေ့ကြီးပဲတော်။ပြောတော့ပေါ့ပြောဆိုနေကြတယ်။ဟဲ့အစိမ့်တည်းငင်းကအားခံနေပါဟုတ်လား။ငါအကြောင်းကောင်းကောင်းသိစီရမယ်။အထက်ဆရာကြီးတွေစီကတိုင်တယ်ခွင့်တောင်းပြီးတော့နောက်ဆုံးလှုပ်ဆရာရှိတာလှုပ်တော့မှတောင်းကျနေတဲ့တရေကြီးကငြိမ်ချသွားတယ်။အေးမင်းကိုငါတို့ကကုသိုလ်ကောင်းမှုလုပ်ပြီးတော့ကောင်းရာတုတ်ကြီးတောင်းအောင်လုပ်ပေးမယ်။မင်းသားတို့ခေါ်ရင်အရင်ဘွားကမကောင်းတာလုပ်ခဲ့လို့အစိမ့်တရေဖြစ်ရတယ်ဆိုတာမမေ့နဲ့နော်။ဒီဘွားမှလည်းဓာတ်ရီဆက်လုပ်နေရင်တော့မင်းအဝေစီမှာချုပ်ကပ်မကြလား။ဒါလှမြိုင်။ဒ
ိမ်မော်တက်ပြီးတော့ထုတ်တမ်းမှရိုက်ထားတဲ့ပြင်ကွက်ကိုခွာလိုက်ကွာ။အဲ့ဒီမှာနာမည်ပါရေးထားလိုက်မယ်။ဟုတ်ကဲ့ဆရာကြီး။တဲကဲကဲ။အားလုံးပဲအနောက်ရှက်ကင်းသွားပြီ။မနိုင်ကြရင်ဆရာကိုယ်တိုင်ဥဆောင်ပြီးတော့ကောင်းမှုကုသိုလ်လုပ်ပေးမယ်။အမြဝေမယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပြန်လောကဇလံပြီးဆုံးပါပြီ။နောက်ထောင်သမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျမ်းမှာကျမ်းသာတော်မူကြပါစေခင်ဗျာ။